ဟလာဆီယာရုဟလာဆက်ပြီးသင်ခြင်းတဲ့သင်ခန်းစာကဆီယာရု theory နဲ့ဟလာဆီယာရုရှေ့မှာသင်ထားခဲ့တဲ့ theory ကိုပုံပုံမြင်သာစေဖို့ဆီယာရုကဆီယာရှင်းပြမယ်တာ demonstration သင်ခန်းစာဖြစ်တယ်။အဲ့တော့ဘာကြောင့်မှာလဲဆိုတော့ရှေ့မှာဆီယာရု TCP/IP ဟလာ protocol stack သုံးထားတဲ့ computer တွေညဘာတဲ့ကို data ပေးဖို့ရင်ဘယ်လိုထုတ်ဖို့သလဲဆိုတော့ data encapsulation ဆီယာရုဒါဟလာအတော်အကြံအဝန်းသိအောင်သင်ခဲ့ပြီးသွားပြီ။တခုပဲဆီယာ TCP တို့ IP တို့ protocol တခုချင်းစီရော NDD မသိသေးဘူးပေါ့နော်။သို့သောညာလဲဆီယာရုဒီနေရာမှာ data encapsulation ဟလာဆီယာရုနောက်ဟလာ same layer interaction တို့ adjacent layer interaction တို့ဒီ theory တွေရှေ့မှာဆီယာရုအကြံအဝန်းသင်ပြီးသွားတဲ့အခါမှာတဲ့။အခုဘာလို့ကြည့်မလဲဆိုတော့ဆီယာရု computer ကနေပြီးတော့နောက်ဘက်ကိုထွက်သွားတဲ့ data တွေကိုဟလာဆီယာရု packet capture လုပ်ပြီးတော့ analysis လုပ်မယ်ဆီယာရု software တခုနဲ့ဆီယာရုကြည့်လို့ရနိုင်တယ်။အဲ့ဒီမှာလည်းသူ့လိုမျိုးပဲအလားတန်တူတဲ့ server တွေရှိနိုင်တယ်။ဟုတ်လား။ဒါရှိမှလည်းဆရာဒီ server ကိုဒါ introduce လုပ်ထားပြီးပေးခဲ့ပြီးသားဖြစ်တယ်။အဲ့တော့ဆရာတို့ဘာလို့သုံးမလဲဆိုတော့ဟုတ်လား Wireshark server ကိုဆရာတို့သုံးပါမယ်။ဟုတ်ပြီနော်။အဲ့တော့ဒီမှာဆရာတို့ဒီ Wireshark server ကိုမိမိ computer ထဲမှာဟုတ်လား application server တစ်ခုအနေနဲ့ install လုပ်ထားရမယ်။အဲ့ဒါကဆရာတို့ network ပေါ်ကို data တွေပေးဖို့မယ်မိမိရဲ့ laptop သို့မဟုတ် desktop ဟုတ်လား network ချိန်မှာကလည်းဟုတ်လား wifi သို့မဟုတ် ethernet နှစ်ခုထဲကပဲတစ်ခုခုပဲဖြစ်ဖြစ်အဲ့တော့စောစောကဆရာတို့ဟုတ်လား packet analyzer software တစ်ခုဖြစ်တဲ့ wireshark ကဟုတ်လားမိမိ computer ထဲမှာဟာ software တစ်ခုအနေနဲ့ install လုပ်ထားတယ်လို့မြင်ရမယ်အဲ့တော့မရှိသေးရင် install လုပ်ထားပါသူ့ကိုအသုံးပြုပြီးတော့ဆရာတို့ကဟုတ်လား packet ကို capture လုပ်ပြီးတော့ analysis လုပ်မယ်ဟုတ်လား code တွေကောင်းကျိုးပါရမလဲသူ network ကိုအခုမှစပြီးလေးတာမယ်သူဆိုရင်တော့စောစောက TCP/IP ဟုတ်လားသူ့ရဲ့ protocol ရဲ့ operation တွေ data encapsulation တွေဆရာတို့ theory သင်ပြီးသွားတဲ့အချိန်မှာဟုတ်လားဆရာတို့ကို theory အရသိထားတဲ့အသည့်တွေရှိတယ်ကွာဥပမာ data encapsulation ဆိုတာဘယ်လိုလုပ်တယ်လို့ဟုတ်လား protocol ကတက်ဆိုင်ရာ layer ရဲ့ protocol က header တက်တယ်လို့အဲ့ဒါတွေ theory သိခဲ့တယ်ဒါပေမဲ့ဆရာတို့ကအဲ့လို header တက်ပြီးတော့0 1တွေစုခွဲသွားတဲ့သဘောကို theory အရပဲသင်ခဲ့ပြီးစာအုပ်ထဲမှာထားရင်ဟုတ်လားဘာပဲလဲဆိုတော့ theory အသိပဲသိမယ်ကွာအလုံးလုံးနေမှန်းတော့သိတယ်မိမိရဲ့မျက်စိနဲ့တခါမှဒီ operation ကိုမြင်မှုမှာမဟုတ်ဘူးအဲ့ဒါဒီဇိုင်းဆရာတို့ကဒီအကြောင်းအရာတစ်ခုဒီလိုလုပ်တယ်ဆိုတာအမှန်တကယ်လည်းလုပ်နေတဲ့သဘောကို theory အားဖြင့်လည်းသိတယ်လို့ကိုယ်ကိုယ်တိုင်လည်းဟာလာဆရာတို့အဒါကတော့ application layer ရဲ့ data ပဲဒါကတော့ဆရာတို့ဟာလာ application layer မှာရှိတဲ့ web protocol ရဲ့ header ပဲအဒါကတော့ TCP header စသည်ဖြင့် data လေးတွေ header လေးတွေဟာလာမြင်သွားပြီးသူတို့အားလုံးဟာနောက်ဆုံး computer ရဲ့ဟာလာအထက်ထဲမှာကြည့်လိုက်ရင် 1001 binary data ပဲဆိုတာမျိုးတွေမြင်မှုသွားရင်ကိုသိထားတဲ့အသိအရာပို့ပြီးတော့ခိုင်မာလာမယ်အလွယ်တကူနဲ့လည်းမိမှာမဟုတ်တော့ဘူးလို့ဆရာယူဆတဲ့အတွက်ဒီသင်ခန်းစာကိုဖြည့်ဆွက်အနေနဲ့သင်ပေးတာဖြစ်တယ်။ထို့ကြောင့်ဆရာတို့ဒီဟာလာ Wireshark လိုမျိုး packet analyzer software တွေ packet capturing လုပ်ပြီးတော့ဆရာတို့ analysis လုပ်လိုက်နိုင်တယ်။ကိုကြည့်လိုက်မယ်ဆိုရင်ကိုရဲ့ networking နဲ့ပတ်သက်တဲ့ theory အသိအဟာပုံမှန်ခိုင်မာလာမယ်လို့ယူဆတဲ့အတွက်ဒါပို့ပြီးဆရာတို့ဟာလာမြင်တတ်လာမယ်ပေါ့နော်အဲ့ဒီကောင်ကျိုးရလာမယ်။အဲ့တော့ဆရာကဒီဆရာရဲ့ laptop မှာဒီ Wireshark software တင်ထားတယ်အော်ဆရာတို့ software တင်ထားပြီးရင်ဟောလာဆရာတို့ example capture ဖမ်းပြရမယ်နော်သူဆရာက internet ဘက်ကိုပြပို့လိုက်တဲ့ဟောလာ data တွေကို capture ဖမ်းကြည့်ကြတာတော့ဆရာရဲ့ computer မှာရှိတဲ့ network တွေဟောလာဒီမှာဆရာက wire ethernet နဲ့ချိန်ထားတယ်ဒီ network ကိုသုံးထားတယ်ဟုတ်ပြီနော်ပရီနာဝကတ်မှာဆရာတို့ရှိနေတဲ့ဟာလာလက်ရှိ TCP/IP setting တွေကိုဆရာတို့ကြည့်ကြည့်နော် network ကတ်မှာဟာလာဒီ network ကတ်ကိုဆရာတို့ကအပေါ်ကဟာလာ network driver protocol stack အနေနဲ့ TCP/IP နဲ့ထိန်းចောင်းထားတယ်ဆိုတာထိုကဲ့သို့မြင်နိုင်တယ်ဟာလာဒီ network ကတ်မှာသွားကြည့်ရင် properties မှာပေါ့နော်ဆရာတို့သွားကြည့်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆီယာဆက်တင်ချိန်ပေးထားတဲ့ IP address တွေပါတယ် network layer ရောက်ရင်တွေ့ရမယ်အဲ့တော့ဒါဆိုဆီယာတို့ကဒါက TCP/IP တဲမှာမှာ network layer ရဲ့ protocol IP အတွက်ဟောလားဆီယာ IP address တွေဆက်တင်တွေထည့်ပေးထားတော့ဒါ network layer ရဲ့ IP address နဲ့ပတ်သက်တော့ဆက်တင်များဆိုတော့အဲ့ network ကနေဆီယာက internet ကိုရောက်နိုင်အောင်လိုအပ်တဲ့ IP တွေဟောလားဆက်တင်တွေချိန်ပေးထားပြီးသားလေးရှိတယ်ဟုတ်ပြီနော်ကဲအဲ့ဒါဘာကြောင့်ပြရတယ်လဲဆိုတော့ဟာလာစောစောကဆီယာတို့ wireshark နဲ့ဟာလာ traffic ကို capture ဖမ်းလိုက်ရင်ဟာလာဆီယာတို့ဘယ် IP address နဲ့ထွက်มาလဲပေါ့နော်ဒီ network ကမှာဆီယာတို့ပြထားတဲ့ setting က
ကျာ IP address မှာဒီ network ကဲ IP address က 100.7 ဆိုပြီးတော့ IP address ပေးထားဟုတ်ပြီเนาะဒါလေးတစ်ချက်မှတ်ထားရင်ဟာလာဥပမာဆရာတို့ network layer မှာကိုကနေပြီးတော့ Google စီသွားရင်ကိုကနေ internet မှာရှိတဲ့ web server တခုခုစီသွားရင်ကိုရဲ့ address ဟာလာရှိမယ်တစ်ဖက်ကဆရာတို့ကို data ပေးဖို့ခြင်းနဲ့ assistant ရဲ့ address ရှိမယ်အဲ့ဒီအချက်လက်တွေကိုစောစော wire check capture မှာမြင်လာရမှာဖြစ်တဲ့အတွက်ကိုအကြောင်းကိုသိအောင်အရင်ကြည့်လိုက်ထားဒါဆိုဆရာတို့တေးကြလားကဒီ internet network ကနေဆရာ internet ကိုချိန်ထားလားတေးကြလားအဲ့တော့ကျောင်းသားတွေလည်းမိမိဘာသာမိမိစမ်းခဲ့ရင်ဒီနေရာမှာ internet ဖြစ်မှာမဟုတ်ဘူး wifi နဲ့လည်းပဲဖြစ်နိုင်တယ်ဟုတ်လားဒါဆို wifi ဆိုရင်လည်းပဲဆရာတို့ကအဲ့ network ကနေစမ်းမွေး internet ကနေ network ကဒီနေရာကိုရောက်နိုင်တယ်ဆိုရင်အဲ့ network ကပေါ်ကနေဘာလီပေးဖို့နေတယ်လေဆိုတာစက်နိုင်တယ်ဟုတ်ပြီနော်ကဲဒါဆိုဆရာတို့ကဒီကို capture friend နေတဲ့ network က example window မှာဆိုရင်ဒီဟာလာကိုရဲ့ capture friend နေတဲ့ network ကဘာဆိုတာသူ့နာမည်လေးတော့မင်းအရင်သိအောင်လုပ်လိုက်အဲ့ network ကဲဟာလာ capture friend နေတဲ့ network ကနာမည်ကိုသိချာသိပြီဆိုရင်ဒီဘက်က wire shack မှာကြည့်လိုက်။ network ကက list ပေါ်နေလေ။ဟုတ်ပြီနော်။အဲ့မှာ network ကက list မှာမိမိ capture friend နေတဲ့ network ကကို click နေပေးလိုက်ရင် double click ဆိုရင်ရပြီ။အဲ့ရှင်က။ Okay ဆရာက internet ပေါ်ကိုပြဖို့နေတဲ့တခြား data တွေရှိနေတော့ဒီမှာဆရာတို့ဟာလာ wire shack ပေါ်မှာဒါဒီဆရာတို့သူဟာလာတွေ့ရတဲ့ message တွေဟာလာလာပြီးတော့ပြမယ်။ Okay ဆရာဒီ wire shack ရဲ့ view မှာဆရာတို့အခု background မှာ network ပေါ်ပြဖို့နေတဲ့ data တချို့ရှိတော့အခုဟာလာသူ capture friend လို့ရတဲ့အချက်လက်လေးတွေကြည့်မယ်ဆိုရင်တော့သူ့ရဲ့ view မှာဒီအပေါ်ဆုံးမှာ view ကသူ့ network ဆရာတို့ capture friend လိုက်တဲ့ ethernet network ကနေ transmit receive လုပ်နေတဲ့ဟာလာဆရာ every message ကိုသူကပြဒီပေါ်ဟာလာအဲ့ every message ဆိုတာပြောရရင်ရှေ့က encapsulation မှာဆိုအစင်စင်ထုတ်ပို့ခဲ့တဲ့အတွက်ဟာလာအဲ့ network ကနေပြဖို့နေတဲ့ packet တွေ frame တွေအကုန်လုံးကိုသူကလာပြီးပြအဲ့မှာကိုကြည့်ကျင်တဲ့ packet တခုဟာလာ selection ရွေးလိုက်ရင်အဲ့ကို select လုပ်လိုက်တဲ့ packet နဲ့ပတ်သက်တဲ့ဆရာတို့က data တို့ header တို့ရဲ့အသေးစိတ်ကဒီမှာလာပြတယ်ဆိုဒီအလေကဒါသူ့ရဲ့တက်ဆိုင်ရာ packet ကဖရင်ရဲ့ DD ပေါ့နော်ဟိုအောက်ဆုံးမှာကဘာလို့မြင်ရမလဲဆိုတော့အဲ့ packet ကဟာလာဒီ packet နဲ့တက်ဆိုင်တဲ့ဆရာတို့က binary data 01ကိုမြင်ရအဲ့မှာ wire shack မှာ default ကဒီအောက်ဆုံး view ကဒီမျိုး0110နဲ့မပြဘဲနဲ့သူ့ default က hazard decimal နဲ့ပြနေတယ်therefore အဲ့လိုမျိုးကြီးဖြစ်တယ်အဲ့တော့ကိုအာသန္တာကဘာနဲ့ကြည့်ကြတယ်လဲဒီကနေ့ဒီ hazard decimal ဆိုတာလေ 01 ရဲ့အစုဘေးပဲပြတဲ့သင်္ချာစနစ်ကလည်း hazard ဖြစ်နေလို့အဲ့ဒီမှာကိုကရှေ့ကသင်ခဲ့တဲ့ theory အရ data ပဲဖြစ်ဖြစ် header ပဲဖြစ်ဖြစ် network ပေါ်ထွက်သမျှ data အကုန်လုံးက1001ပဲဆိုတဲ့ theory လေးမြင်ကျင်နေဆိုရင်ဒီနေရာမှာအောက်ဆုံးကကို select လုပ်လိုက်တဲ့ဒီ data message byte ပမာဏဘယ်လောက်ရှိတယ်လဲကြည့်ကြည့်ဟုတ်ပြီနော်အဲ့တော့ဘယ်လောက် byte ဘယ်လောက် byte ပြထားတော့ဒီ message ဟာဒါဒီ frame တစ်ခုအဲ့ frame ကိုဖွင့်ကြည့်ရင်အထက်ထဲမှာ packet တို့ဟာလား segment တို့ data gram တို့ application တွေက data တို့ပါမှာပဲဒါအဲ့ data အစုပေးတစ်ထုပ်လုံးကြီး frame တစ်ခုလုံးကြီးဟာဘယ်လောက် bit ပမာဏရှိတယ်လဲဟာလားဆရာတို့ဒီမှာကြည့်လိုက်ရင် selection ရွေးလိုက်ရင်ဒီမှာ bit ပမာဏဒီမှာမြင်ရတယ် byte နဲ့လည်းပြတာ frame ဟုတ်ပြီနော်နောက်အနာသားတစ်ခုရွေးတယ်ဟာလားသူ့ရဲ့ bit တွေ byte တွေက frame တစ်ခုမှာပါသွားတဲ့ bit တို့ byte ပမာဏတို့ကတူညီမှတူမိမိထည့်လိုက်တဲ့ data ရဲ့အရွယ်စားပုံမှာမူတည်ပြီးတော့ size ပမာဏကလည်းဟာလားကွာခြားမှုရှိနိုင်တယ်ဟုတ်လားအဲ့ဒီမှာဆရာတို့ဒီ frame တစ်ခုလုံးမှာရှိတဲ့ header တွေရော data တွေရောအကုန်လုံးဟာ01ပဲဆိုတာမြင်ချင်းအောက်ကဒီပြတဲ့အပြလေးမှာဆရာတို့က binary data နဲ့ s big ဆိုပြီးတော့ big view အနေနဲ့ပြပါလို့ခိုင်းစေလို့ရဟုတ်ပြီနော်ကြည့်မယ်အဲ့ဒီမှာဆရာတို့ TCP IP stack အရာကြည့်ရင်ဆရာတို့ network model တွေသင်တော့ကတော့ application layer ဆိုတာထိတ်ဆုံးပါဟုတ်လားဒါပေမဲ့ဒီ wire shack ကြည့်တဲ့အခါမှာကြည့်တတ်ဖို့လိုပါတယ်ခုနှစ်သက်တဲ့ message တစ်စောင်ကိုယူလိုက်အဲ့ဒါဟာ network ပေါ်ကိုတွက်လိုက်တဲ့ encapsulation လို့ပြောရတဲ့ message တစ်ခုပဲအဲ့ဒီ message ရဲ့ file နဲ့ encapsulation က frame ဖြစ်တဲ့အတွက် message တစ်စောင်လို့ဆရာတို့ပြောနေတယ်ဆိုတာကတကယ်တမ်း frame တစ်ခုလို့မြင်အဲ့ဒီ frame ထဲမှာတည်သွားတဲ့ packet ဒီဟာလား above layer အချက်လက်တွေကပါသွားမယ်မိမိကြက်နှစ်သက်တဲ့ message တစ်ခုကိုယူလိုက်ပါအဲ့ဒီ message မှာဟာလား layer နဲ့ sign နဲ့အချက်လက်လဲဆိုတာသိချင်ရင်တဲ့ဟုတ်လားဒီအောက်ဆုံးမှာဆရာတို့ပြတဲ့အပိုင်းဟုတ်လားဒီမှာ message တစ်ခု capture ဖမ်းလိုက်မယ်မှတ်ဖို့ပါဟုတ်လားဒီအောက်ဆုံးမှာပြတဲ့အပိုင်းကအဲ့ဒါဒီ application လေးရာဟုတ်လားအဲ့ဒီ application လေးရာရဲ့ data ကိုဆရာတို့ protocol stack အရာကြည့်ရင် TCP/IP မှာဟုတ်လားဆရာတို့သင်တော့ဒီလိုသင်ခဲ့ရတာ application သူ့အောက်မှာဟုတ်လား transport ဟုတ်လားသူ့အောက်မှာ network ဟုတ်လားဘီမာဆရာတို့အောက်မှာ data link ဟုတ်လားသူ့ရဲ့အောက်မှာ physical ဒီလိုသင်ခဲ့ရတော့ဒီမှာပြန်ပြတဲ့အခါကျတော့ဒါဒီ application layer
ဒီလိုမြင်ရအဲ့ application layer ကတည်ဆောင်စီခြင်းနဲ့တစုံတရာသော data ကို transport layer ဟာလာရှိမှာကိုကြားခဲ့မှုတဲ့ transport layer မှာဆရာတို့ဟာလာ TCP တို့ UDP တို့ရှိရတယ်လို့သိထားတယ်အဲ့ဒီကမှာဆရာတို့ဒီ transport layer မှာရှိတဲ့ protocol TCP နဲ့ UDP တွေကတစ်ခုခုနဲ့ထုတ်ထားလိမ့်မယ်ဟာဒါလည်းဒီ application layer မှာပြပို့လိုက်တဲ့ data ကဆရာတို့ UDP နဲ့တည်ဖို့ design ဆွဲထားရင် UDP နဲ့တည်မယ်ပေါ့transport layer TCP UDP တစ်ခုခုနဲ့ထုတ်ထားတာတွေ့နေရပြီဒီမှာ UDP အဲ့ UDP ရဲ့ header layer အားဖြင့်ပြောရင်အဲ့ဒါ transport layer ဟုတ်ပြီနော်ဒါဆိုဒါက application layer ရဲ့ data လေးအဲ့ဒါကိုဆရာတို့ဒါ UDP လို့ပြထားရင်အဲ့ဒါ UDP transport layer ရဲ့ UDP protocol ရဲ့ header ဟုတ်လားဒါဆိုဆရာတို့ဒီကနေဒီထိကအဲ့ဒါ transport layer နဲ့ application layer ပေါင်းထားတဲ့ UDP datagram လို့ခေါ်တယ်ဟုတ်လား TCP ဆိုရင် segment UDP ဆိုရင်ဒါ datagram header plus data အဲ့ဒါကိုဒါ narrow layer ရောက်ပြင်ဟုတ်လားဒါ narrow layer နဲ့ပတ်သက်တဲ့အဲ့ narrow layer မှာဆရာတို့ဟာလာရှိတဲ့အဓိက protocol ဖြစ်တဲ့ IP narrow layer မှာရှိတဲ့ IP ရဲ့ header ဒီ internet protocol v4 တဲ့ IPv4 က header တက်ပေးထားတယ်အဲ့ဒီရောက်တော့မှ IPv4 ရဲ့ header ထဲမှာဆရာတို့ IP address တွေပါလိမြင်ရမယ်ဟာလာအဲ့ဒါပြီးတော့အောက်က network ကဟာလာ ethernet network ဖြစ်တဲ့အတွက် data link layer ရဲ့ protocol က ethernet ဟာလာသူဒီဘာလို့ပြီးမလဲ frame ဒါဆိုဒါဒီ data link layer နဲ့ပတ်သက်တယ် protocol က ethernet ဆိုတော့ဒီ narrow layer ရဲ့ဒီ IP header အထိကြီးလိုက်ရင်ဒါဒီ IP packet ဟာလားအဲ့ဒီ IP packet ကို frame နဲ့ကိုထည့်တယ်လို့ theory သင်ထားတယ်အဲ့မှာ frame ရဲ့ header ကိုမြင်ရမယ်အခုပဲသူ့ theory မှာတော့ frame header ပြင် data trailer လို့ပြပေးမယ်ဒီနေရာမှာ ethernet frame ရဲ့ trailer ကိုတော့ wire shack က display ထဲမှာထည့်ပြီးပြပေးမှာမဟုတ်ဘူးအဓိကက concept အနေနဲ့သူ့ frame ရဲ့အထက်ထဲမှာဟာလား IP packet ရှိတယ်ဆိုတော့ဒါလေးကိုပဲကွက်ပြီးကြီးလိုက်ရင်ဒါဒီ ethernet frame ရဲ့ header information ကိုပဲသူကပြထားတာဆိုတော့ဒီတစ်ခုလုံးကြီးက frame လို့မြင်ရမယ်ဟုတ်ပြီနော်โอเคအဲ့ဒီခါမှာဆရာတို့က data ပဲဖြစ်ဖြစ် protocol တစ်ခုခုရဲ့ header ပဲဖြစ်ဖြစ်အကုန်လုံးက0ပဲမယ်ဆိုတာမြင်သာဖို့အတွက်ကိုထပ်ပြီးကြည့်တယ်အောင်ပြောပြမယ်ဟုတ်လားဒီမှာဆရာတို့က application layer ရဲ့ data လေးကို selection ပေးလိုက်တွေ့လားအခုဆရာကဒီမှာတမင်နည်းနည်းလေး size သေးတဲ့ packet လေးကိုပြတယ်ဆိုတာဒီဟာလား display မြင်ကွင်းမှာနည်းနည်းဝင်ဆက်အောင်မလို့မြင်သာအောင်လို့application layer ရဲ့ data ဒီပမာဏဘယ်လောက်ပဲရှိတယ်လဲဆိုတော့ 78 byte ပဲရှိတယ်။ဟုတ်ပြီနော် 78 byte ပဲရှိတယ်။အဲ 78 byte data လေးဒီအောက်မှာအဲ့တခုလုံးဒီမှာအပြာအဝင်ခြေပြေးထားတဲ့တခုလုံးမှာအဲ့ဒါ 78 byte ပမာဏရှိတဲ့ data ပဲ။ဟုတ်ပြီအဲ့ဒီ application layer ရဲ့ 78 byte data ပြီးကြည့်ရင်ဒါကို selection ပေးလိုက်။သူ့ကို UDP က transport layer header အနေနဲ့တက်ပေးထားတယ်ဆိုတော့ UDP header ဆိုတာကလည်းဒီ protocol ရဲ့အချက်လက်က0 1ပဲ။အဲ့ဒီမှာ UDP header ဒီဆိုပမာဏ8 byte ရှိတယ်အခုတော့အတိအကျတွေမှတ်စရာမလိုသေးဘူးအဓိက common sense ကပါလဲဆိုတော့ header တက်တယ်ဆိုတာ protocol ရဲ့ information ပဲသိပြီးသားအဲ့ protocol ဒီသူ့ protocol နဲ့ပတ်သက်ပြီး header တက်လိုက်ရင်ဘယ်လောက် bit ဘယ်လောက် byte တက်ရမလဲဆိုတာသူ့ရဲ့သက်ဆိုင်ရာ protocol ရဲ့ standard မှာပြဋ္ဌာန်းပြီးသား UDP header တက်တယ်ပမာဏ8 byte ရှိတဲ့ header တက်ပေးရမယ် TCP header တက်ရင်တော့8 byte ဟုတ်ချင်မှာဟုတ်တော့မှာ20 byte ဖြစ်သွားမယ်ဆိုတက်ပေးရတဲ့ bit တွေ byte တွေပမာဏတွေဒါကွာသွားမယ်ဒါပေမဲ့သူ့ရဲ့ standard တိုင်းတက်တာဖြစ်တဲ့အတွက်ဒါဒီဆရာတို့က protocol တစ်ခုခုရဲ့ header တက်လိုက်တယ်ဆိုရင်လေအဲ့ဒီ protocol ရဲ့ header information ဆိုတာ1001ပဲဆိုတာမြင်စေချင်တာ။ဒါအဲ့ဒါကိုဆရာတို့က01မှန်တော်냐လဲတက်ဆိုင်ရာနေရာကိုရောက်ရင်အဲ့ဒါကို interpret လုပ်လိုက်တဲ့အချိန်မှာဒါ UDP နဲ့ပတ်သက်တဲ့ဘာအချက်လက်ဒီဆိုတာအဲ့ဒီ01ကိုပုံဖော်လိုက်ရင်ဘာသာပြန်လိုက်ရင် interpret လုပ်လိုက်ရင်ဘာသာတက်ဆိုင်ရာ UDP protocol တစ်ဖက်က receiver ပဲအချင်းကနားလေလိမ့်မယ်။ဒီမှာဒီ UDP header လေးကိုနည်းနည်းရှင်းမှပြားလေးရှိတယ်။ဖြည်းကြည့်လိုက်။အဲ့ဒီမှာ transport layer theory သင်ထားပြီးသားတွေသိလိမ့်မယ်။TCP တို့ UDP တို့မှာသူတို့ရဲ့ addressing mechanism အနေနဲ့ဟာလား TCP port တို့ UDP port တို့ဆိုဆရာတို့က machine level ကြည့်ရင်0 1ပဲတွေ့ရပြီ။အဲ1001နေရာဘာတွေလဲပဲဆိုတော့တက်ဆိုင်ရာသူတို့ protocol နဲ့ပတ်သက်တဲ့ information ဖြစ်တဲ့ဟာလား source port ကတော့ဘလောက်တို့ destination port ကတော့ဘလောက်တို့တွေ့လား။အောက်ကဒီ bit ကိုဘာသာပြန်လိုက်ရင်သူ့ရဲ့တက်ဆိုင်ရာသူ့ရဲ့ standard မှာရှေ့က16 bit ကတော့ source port ဖြစ်တယ်လို့နောက်က16 bit ကတော့ destination port ဖြစ်တယ်လို့သူ့ရဲ့ UDP မှာသူ့ရဲ့ header ရဲ့ length ဟာလားပမာဏဘလောက်ပါမလဲ။UDP datagram ရဲ့ length ကဘယ်လောက်ရှိမလဲ error စစ်ဖို့ချက်ဆန်းကတော့ဘယ်လောက်ပမာဏလဲမြင်တတ်ရလားဒီ header တစ်ခုလုံးကပမာဏ8 byte ရှိတကယ်တော့အဲ့8 byte ထဲမှာသူအသီးသီးအပိုင်းဖြတ်ပြီးဘာသာပြန်လိုက်ရင် UDP header ထဲမှာရှိတဲ့ဒီ fee တစ်ခုချင်းစီက source port 2 byte destination port 2 byte length ပမာဏက2 byte ဟာလားချက်ဆန်းက2 byte အဲ့ဒါဒီ UDP ရဲ့ standard ဘလို့ဒီအကျယ်မှတ်မှတ်နိုင်ပြဿနာမရှိသေးဘူးနောက်ပိုင်း UDP သင်ရင်တော့အဲ့ဒါဒီအကျယ်ထပ်လာမယ်transport layer အကျယ်သိရင် transport layer မှာရှိတဲ့ protocol တွေက data တွေပို့ဖို့အတွက် address အနေနဲ့ port ဆိုတဲ့ address သုံးတယ်ဆိုတာကြားဘူးမယ်အဲ့ဒီခါမှာသူက
together transport တွေက protocol တွေ header တွေတက်လိုက်ရင်ဟာလား protocol ရဲ့ information ထည့်လိုက်တယ်ဆိုတော့ဒါတွေပါလားလို့သိသွားရင်ရပြီဟာလားအဲ့ဒီမှာမှဆရာတို့က transport တွေက protocol တွေကသူတို့ရဲ့ protocol information အနေနဲ့ဟာလား source port တို့ destination port တို့အဲ့ဒီပြင်အခြားအခြားသောသူ protocol ရဲ့ description အကြအခြားအချက်လက်များလည်းပဲပါလာနိုင်တယ်အဲ့ဒီအချက်လက်တွေရဲ့အစုအဝေးကဒီ UDP ကဟာလားသူနဲ့ပတ်သက်တဲ့အချက်လက်များပဲဆိုပြီးရှေ့က header နေရာမှာသူကတက်ဆင်ပေးလိုက်တာကိုကြောင့် protocol တစ်ခုခုရဲ့ information ဟာတကယ်တမ်း machine level မှာကြည့်ရင် 1001 data အနေနဲ့ပဲတွေ့ရမယ်။အားကိုတက်ဆိုင်ရာ computer ကိုရောက်ပြီးတက်ဆိုင်ရာ software ကဘာသာပြန်လိုက်တော့မှဘယ်0ဘယ်1ဘယ် bit ကနေဘယ် bit အထိရတော့ okay ပေါ့ရဲ့ information ပဲ။ဘယ် bit ကနေဘယ် bit အထိရတော့သူ့ရဲ့တက်ဆိုင်ရာ UDP data grain ရဲ့ length information ပဲဒီလိုသဘောပေါက်။ဒါဒီနေရာမှာအကျဉ်းချင်းလောက်ကိုမြင်ရပြီ။အဲ့ဒီဒါဆိုဆရာတို့ကဒီနေရာမှာဒီ UDP data grain ဒီ transport layer မှာ UDP ဒီ protocolဒီပဲ UDP header နဲ့နောက်က application layer ပေါင်းလိုက်ဟုတ်လားပေါင်းလိုက်ရင်အခုမြင်ခဲ့တဲ့အတိုင်းဒီ UDP header ကပမာဏ8 byte ရှိတယ်နောက်က application layer ကတော့ size ပမာဏဘယ်လောက်ဆိုတာအသေးမမှတ်နဲ့ဟုတ်လားလက်ရှိဒီဆရာရဲ့ message မှာ application layer data ကပမာဏဘယ်လောက်ရှိတယ်ပြထားတယ် sample 8 byte ရှိတယ်အဲ့နှစ်ခုပေါင်းလိုက်ပမာဏဘယ်လောက်ဖြစ်သွားမလဲ86ဟုတ်တယ်နော်အဲ့ဒါဆိုဆရာတို့တစ်ဖက်ကဆရာတို့ theory သင်ခဲ့တဲ့ပုံစံနားလည်မှုအရာကြည့်ရင်ဒါဒီ application layer dataအဲ့ဒါကို transport layer မှာအခု UDP header တက်ထားတယ်ဒီလိုမြင်ရမယ် UDP header ဒီ8 byte အလျားရှိတယ်နောက်က application layer ကလိုဘက်ချက်ကြောင့် 78 တက်ပေးထားရင်ဒီကနေဒီအထိကိုဆရာတို့ကအဲ့ဒါ UDP ကြာတော့ဟာလား TCP နဲ့ဆိုရင် TCP segment လို့ခေါ်တယ်လို့ UDP နဲ့ကြာတော့အဲ့ UDP header ကနေဟုတ်နောက်ဆုံး application layer အထိကို UDP data grain လို့ခေါ်တယ်အဲ့ UDP header ဟာလား transport layer UDP header ကနေဟုတ်ဒီ data grain တစ်ခုလုံးရဲ့အလျားကဟာလား86 byte ရှိတယ်ဒီလိုပြောလို့ရှိကြအဲ့ဒါကိုလည်း UDP header ထဲမှာဆရာတို့ကြည့်လိုက် UDP header မှာ length ဆိုတာဒီအဲ့ဒါဘာပဲလဲဆိုတော့ UDP the whole data grain ဟာလား data grain တစ်ခုလုံးရဲ့အလျားပမာဏကိုသူက byte count နဲ့သူကဒီမှာလာပြမြင်တာမလားမသိဘူးထို့ကြောင့် UDP header ရဲ့အစကနေ application layer ရဲ့အဆုံးထိ byte ပမာဏဘယ်လောက်ရှိသလဲဆိုတဲ့ counter count ကိုသူက length နေရာမှာလာပြတတ်တယ်ဟုတ်ပြီနော် okay ဒါဆိုရင်ဆရာတို့အကြမ်းပြင်းတော့ဘာသိသွားမလဲဆိုရင်ဟာလားဆရာတို့ transport layer ရဲ့ protocolheader တက်လိုက်တာတကယ်တမ်း machine level မှာကြည့်ရင်တော့1001နေပဲဆိုတာတွေ့သွားပြီ Okay အဲ့လိုမျိုးပဲ Now network layer ဟာလား network layer မှာ IP ဆိုတဲ့ protocol ရှိတယ်ဟာ networking အခြေခံကြောင်းသားတွေအနေနဲ့ IP address လောက်ကတော့ကြားဘူးမယ်ဟာလားသိရှိနေပဲအဲ့ဒီမှာဆရာတို့က IP ဆိုတဲ့ protocol လို့ IP ဆိုတဲ့ address ဆိုတာတကယ်တမ်း layer အရပြောရင်ဘာ layer လဲ network layer ဟာလားဆရာက capture ဖမ်းပြပေးထားတယ်ဟာလားဒီ message က internet ကတရားinternet မှာရှိတဲ့တရား IP address အပြင်တလားဟုတ်လားဆရာကွန်ပျူတာရဲ့ address ကဒီ address အဲ့မှာ source destination ကိုကြည့်လိုက်တာနဲ့မြင်သာပြီဟုတ်လား source က internet ကတရားဟုတ်လား destination ကကိုဆိုကြတဲ့ကဒီ message ဒီကိုဝါပို့လိုက်တာမဟုတ်ဘူး internet ကတရားကကိုစီပြန်ပို့လိုက်တဲ့ data လို့မှန်းလို့ရတယ်ဘာကြောင့်လဲ source destination ကိုကြည့်ပြီးတော့ဟုတ်ပြီကိုဝါပို့တာဆိုရင်ကိုရဲ့ address က source နေရာမှာရှိရမယ်အဲ့ဒါကိုကြည့်ပြီးတော့ဒါဒီဆရာတို့ internet မှာရှိတဲ့ဒီ public IP ဒီ IP address function က source လို့ပြီးတော့ကိုဆိုတဲ့ကိုတယောက်စီပို့လိုက်တဲ့အတွက်ကိုရဲ့ address က destination DSD နေရာမှာတွေ့ရမယ်ဆိုတော့ IP protocol နဲ့ IP address တွေဟာလားရှိနေတယ်ဒါဒီ layer အပြင်က network layer okay အဲ့ဒါလေးလေးပဲဆရာတို့ကြည့်လိုက်ဒီနေရာမှာဒါဒီ UDP header အပေါ်မှာ IP protocol ရဲ့ header တက်မယ်ဟုတ်လားအဲ့ IP header လေးပဲ selection ပေးလိုက်ရင်မြင်ရတဲ့1001ကအဲ့ဒါ IP protocol ရဲ့ information မြင်လာတော့ပြီဒါဆိုရင် okay ဒါဆိုဆရာတို့ကသူ့ရဲ့နောက်မှာရှိနေတဲ့01ဒီနောက်က01 data တွေကဆော့ဆော့ပြောခဲ့တဲ့ application layer data တို့ UDP header တို့ဆိုတော့မြင်တတ်ပြီထင်တယ်ဟာလား upper layer က application တွေ transport တွေ0110ကိုအောက်က lower layer network layer က header က protocol က header တက်ပြီးရမယ်ဆိုတော့ပုံပြမြင်သာလာပြီဒီမှာ application layer ရဲ့01 UDP ရဲ့ဒါ header 01အဲ့ the whole UDP data grain ကိုမှ IP header ထပ်တန်း IP header ရဲ့ information ကလည်းတကယ်တမ်းတတ်ထူချတော့ machine level မှာပါပဲလေ0110ပဲတကယ်တမ်းအဲ့ဒီမှာပါဆရာတို့ user interface user ရဲ့အမြင်ရတာဒီ01နေဘာသာပြန်ကြည့်ရင်ဘာလို့သွားတွေ့ရမှာလဲဟာလား IP header ထဲမှာစောစောကဟာလား IP protocol နဲ့ပတ်သက်တဲ့ information တွေကများစွာသိကျင်ရင်ခဏစောင့်မယ်နောက်ပိုင်းဒါလေးတွေအရေးကြီးတဲ့ key တွေဆရာအကျေထပ်ပြီးတော့ရှင်းပြမယ် IP ဆိုတဲ့ protocol ကသူ header တက်ရင်သူ့ရဲ့ IP header ထဲမှာဘယ်အချက်လက်တွေထည့်ရေးပေးလိုက်ရမှာလဲဆိုတာလေ IP protocol နဲ့ပတ်သက်တဲ့တက်ဆိုင်ရာ IETF ရဲ့ RFC document မှာပေါ်ပြထားပြီးသားထို့ကြောင့်ဒီနေရာမှာ IP header ဒီ20 byte ပမာဏရှိတယ်ပုံမှန် IP header တစ်ခုတက်တယ်ဟာလားအဲ့မှာ byte count ကိုရေးကြည့်8 bit မှာပမာဏ1 byte ရှိတယ် total byte ပမာဏ20 byte ဖြစ်လိမ့်မယ်
အဲ့ runny byte ထဲမှာသူက IP v4 protocol နဲ့ပတ်သက်တဲ့အကြောင်းအရာတွေဒီမှာထည့်ပေးထားတယ်။ဟုတ်လားအဲ့ဒါတွေထည့်ပြီးသိကျင်သိရင် folder study ထပ်လုပ်ရမယ်။ဘယ် fee ကဘာလို့ဆိုလိုသလဲပေါ့။ဟုတ်လားအဲ့ဒီမှာ serial ကြည့်ကြည့် IP protocol သုံးရင်အခြားခြားသောအချောင်းမှာအကြောင်းမှာအချက်လက်တွေလည်းပါသွားတယ်လို့ IP protocol နဲ့ပတ်သက်တဲ့အဓိကအချက်က addressing ဟုတ်ပြီနော် addressing IP address 32 bit ဘာသာရှိတယ်အကြောင်းသားတွေကြားဘူးလေ။ဟုတ်လားအဲ့ဒီမှာ IP header ထဲမှာ source IP address ပါသွားတယ်destination ip address ပါပါဟုတ်ပြီနော်ပေးပို့တဲ့သူနဲ့လက်ခံတဲ့သူ source ပဲဖြစ်ဖြစ် destination ပဲဖြစ်ဖြစ် ipv4 address က 32 bit ဘာညာဆိုတာမင်းတို့ကြားဘူးလေအဲ့ဒါဒီအလကားပြောတာမဟုတ်ဘူးသူရဲ့ standard မှာကိုက the address ဒီထိုကဲ့သို့ data စုဖွဲ့တဲ့အချိန်မှာသူရဲ့ memory allocation အရာ 32 bit ပဲပေးထားတာအဲ့ဒီထက်နည်းလဲမနည်းသွားသလိုများလဲမများသွားဘူး bit ကိုရေးကြည့်အဲ့ဒါဒီပါပဲလေ 32 bit ရှင်းပြီလားဆရာတို့ decimal မှာကြည့်တော့ 192.168.7 okay ဒီနေရာက192ကိုဘာသာပြန်ကြည့်ရင်ဟာလားတွေ့ရပါဘီနော်ဟာလားဒီနေရာကအဲ့ဒါ110ဟာလားဒီ8 bit ဒီအဲ့ဒါဟာလားဒီ binary tambo ကို decimal ပြောင်းကြည့် 192 ရโอเคဒါဒီ168ဒီနေရာကဒါဒီအဲ့ဒါပါပဲလေ100ဒီနေရာက00000111ဒီအဲ့ဒါ7ဟာလား calculator မှာ convert လုပ်ကြည့်ရင် machine level မှာ binary bit နဲ့ပြတော့ user နားလေအောင် wire check ကဒီအလဲက display မှာပြတော့ဒါကဒီ address ဆိုသူကခုကို translate လုပ်ပြီးပြပြီးခုကြောင့် never wire ပေါ်မှာဖြစ်စီ computer ရဲ့ memory ထဲမှာသူ processing လုပ်နေရင်ဖြစ်စီ data encapsulation လုပ်နေတဲ့အချိန်မှာဖြစ်စီ computer ထဲမှာရှိနေတဲ့အချိန်နဲ့ network card တွေ network wire တွေပေါ်မှာသွားနေတဲ့အချိန်နဲ့ switch တွေ router တွေပေါ်မှာ transmit လုပ်နေတဲ့အချိန်မှာဒီ0 1 data တွေပဲသွားနေတာလို့မြင်ရမယ်ဒါအဲ့ဒါတွေကိုသက်ဆိုင်ရာ device ကြီးရောက်လို့ interpret လုပ်လိုက်ရင်သက်ဆိုင်ရာ device မှာရှိတဲ့ protocol က IP ဆိုရင်လည်းသူက IP ကသူ့ရဲ့ IP နဲ့ဆိုင်တဲ့ network layer ကဒီ20 bit ကို interpret လုပ်လိုက်ရင်ဘယ်နေရာမှာဘယ် bit ကနေဘယ် bit ထိ啊 source address ပဲဘယ်နေရာမှာတော့ destination address ရှိတယ်ဘယ်နေရာက bit ကတော့သူ့ရဲ့ DSCP code ပဲဆိုတော့သူ့ရဲ့ standard အတိုင်းဖော်ပြချက်ရှိတဲ့အတွက်မှားမှာပူစရာမလိုဘူးသူ့ရဲ့ bit ရဲ့အဖြတ်တောက်တိုင်းမှန်မှန်ကန်ကန်ဖတ်လိုက်ရင်ဟောလားဒါဒီ server standard ဆိုတာသိနေတဲ့အတွက် IP protocol ကိုနားလည်တဲ့ဘယ် device ကမဆိုဟောလား IP header တက်ပြီးလိုက်ရင်ဒီ format နဲ့ပဲလာဒီ format ဆိုတာသူ fee နဲ့သူပဲလာမှာအထက်တက်ကပါဝင်တဲ့ tambo data source address တွေ destination address တွေ address value တွေဒါချိန်ချင်းချိန်သွားမယ်သူ့ရဲ့ format က source address 32 bit ပြီးမှသူ့နောက်မှာ destination address အသူ့ရဲ့ရှိမှာ header ချက်ဆန်းရှိမယ် protocol tambo ရှိမယ် TDL ရှိမယ်ဆိုတော့ဘယ် fee ပြီးရင်ဘယ် fee လာမယ်ဟာလာဘယ် fee အတွက် TDL အတွက်ဘယ်လောက် bit လဲ8 bit လို့အ protocol fee ကဘာလို့ကြီးပဲသလဲဟာလာပမာဏက8 bit ထည့်မယ်လို့အဲ့ဒါဒီအကုန်လုံးက IP ရဲ့ IPv4 ရဲ့ standard မှာ IPv4 header တက်ရင်ဟုတ်လားဘလောက်တက်ရမယ် fee ဘယ်နှခုပါမယ်ဆိုတော့သူရဲ့ standard guideline မှာအတိအကျဖော်ပြပြီးတာထို့ကြောင့်ဆရာတို့ကဒါဒီအသုံးပြုတဲ့ device ဟောလားကွာသွားလို့ကျွန်တော်ဖုန်းကတော့ဆရာ Samsung phone အသူဖုန်းကတော့ Apple ရဲ့ iPhone ဖြစ်နေလို့ IP header ကြီးတက်တာကကွာသွားမလားလုံးဝမတွေးနေတယ်ဒါဒီ banner ပေါ်မှာမူမတည်ဘူး standard ကိုသာလဲမူတည်တဲ့အတွက်ဆရာတို့က TCP IP 3 နဲ့မြည်သည့် device မဆို laptop desktop server ပြောင်းနေတာပြောင်းသွားမယ်ဒီ format အတိုင်းဟုတ်လားထွက်ပါမယ်လို့မှတ်ယူပါဟုတ်ပြီနော်ဒါကိုပို့၍အကြံအမင်းမြင်ကျင်နေဆိုရင်ဆရာတို့အစာဆွဲထုတ်ပေးထားတာလေးတွေကိုမနဲ့ကိုထပ်ပြီးတော့ရှေ့အောင်ဆွဲထုတ်ကြည့်ဟုတ်လားဥပမာ protocol တစ်ခု header တက်ရင်သူ့ header မှာတက်ဆိုင်ရာ standard organization က header တက်ရင်ဘယ်အချက်လက်တွေပါရမယ်ဘယ်လောက် bit တက်ရမယ်ဆိုတာဒီ standard ရှိပြီးသား Google မှာရှာကြည့်မအိမ်ဆိုင်မှာ IPv4 header အကြောင်းကိုသိကျင်တယ် V4 တော့သိနေပြီကိုကဒါကိုအញ្ញံကိုဝါသနာပါလို့ V4 မှာ header တက်ရင်ဘာ fee တွေပါသွားမှာလဲဘယ် fee ကရည်ရွယ်ချက်ကဘာဖြစ်မှာလဲသူ့ကိုဘာကြောင့်သုံးတယ်မိပမာဏဘယ်လောက်ရှိမလဲဒီမင်း father study လုပ်ရင် TCP IP ကိုပို့ရကျွမ်းကျင်တော့ engineer တွေရောက်ဖြစ်လာမယ်အမှန်တကယ်နားလည်တော့ပေါ့ဒီကမှာဆရာတို့ကကိုကအထောက်ပံ့နေကိုကသုံးပါဒီတိုင်းကြီးပဲ father ဆရာတို့မှတ်တာမျိုးတဲ့ကိုတိတိုင်းတဲ့ကိုကိုထပ်ပြီး father study လုပ်ချင်ရင်ဟာလာအထောက်ပံ့ဆိုတာ example တစ်ခုခုရှာကြည့်မယ်ပေါ့ example သူ့ရဲ့ဆရာတို့က example Google image မှာ IPv4 header format ရှာတာနဲ့တွေ့ရပြီကြိုက်တဲ့ image ကိုထောက်အဲ့ဒါကဘာပဲလဲဆိုတော့ဒီတစ်ခုလုံးကြီးက IPv4 header မှာပါနိုင်တဲ့ fee တွေနာမည်တော့မြင်ရမယ်ထပ်ပြီးသိကြည့်ရင်တချို့ရေးထားတဲ့ article တွေရှိတယ်သက်ဆိုင်ရာ standard web page မှာ IETF ရဲ့ web page မှာသွားဖတ်တာဖြစ်ခြင်းဖြစ်မယ်အဓိကကတော့ IPv4 header ထဲမှာ source IP နဲ့ destination IP ဆိုတဲ့ address လေးပဲပါတာမဟုတ်ဘူးဆိုတာတော့သိရင်ဒီအဆင့်မှာတော့အဆင်ပြေနေပြီအဲ့ဒီ address data တွေမဟုတ်ဘဲနဲ့
ဟာလာဒီ IPv4 ရဲ့ standard အရာဒီ IPv4 header ထဲမှာဆရာတို့ကဘာတွေထည့်ပေးလိုက်ရင်ရမှာလဲထည့်ပေးလိုက်ရမှာလဲဆိုတော့သူရဲ့ standard guideline အရာအခြားအခြားသောအချက်လက်များလည်းပါလာနိုင်တယ်အဲ့အချက်လက်တွေအားလုံးရဲ့အစုအဝေးတစ်စုကမှဒါ IPv4 protocol ရဲ့ protocol information ဟာလာအားလုံးက v4 ရဲ့ header လို့မှတ်ယူပါရှင်းပြီနော်โอเคဒါ IPv4 header IPv4 ရဲ့ header ဟာလာဒီမှာဆရာ0ကအစုအဝေးတွေ့ရမယ်ဆက်စင်းရင်အဲ့ဒီ network layer ရဲ့ IP packet ကိုအောက်က data link layer ထဲကိုပို့လိုက်ရင်ဆရာရဲ့အခုဒီ frame လက်ခံရရှိတဲ့ဟာလာ network ကEthernet network ဆိုတာဆော့ဆော့တွေ့ခဲ့တယ်။ထို့ကြောင့်အဲ့ network ကနေပို့လဲပဲ Ethernet ပဲ။တစ်ဖက်ကဆရာရဲ့ gateway router ကနေပြန်ပို့လိုက်တာကလည်းဟာလာ Ethernet media ဘောကပို့လာလို့ Ethernet frame ပဲဆိုတော့ဒီ IP packet ဟာလာဒီအထိ IP packet ထုတ်ထားတဲ့0 band အစုအဝေးတစုလုံးမဟုတ်ဘူး။ထဲတော့ frame ဒီပါ frame ဖြစ်မလဲ Ethernet frame ဆိုတော့ဒါဒီ frame လို့တော့ခေါ်မယ် protocol အစွဲပြုပြီးခေါ်ရင်ဒါ Ethernet frameအဲ့ဒီမှာလည်းကြည့်ကြည့် Ethernet frame လေးပဲယူလိုက် Ethernet frame Ethernet protocol က header တက်ရင်သူ့ရဲ့ header တဲကအရေးကြီးတဲ့ MAC address တို့ကလို့ရဲ့ information အားလုံးပေါင်းမှာတိုးတဲ့14 byte ရှိတယ်။ဟောပြီနော်ဒီမှာရေးကြည့် 14 byte Okay ပြန်ကြည့် application layer ကပြန်စအဲ့ဒါ application layer ရဲ့ 0 byte ဟောပြီနော်သူ့ကို UDP header တက်တယ် UDP header 8 byte 0 byte အဲ့ the whole UDP datagram တစ်ခုလုံးကိုအပေါ်မှာ IP header တက်တယ်။တွေ့လား။ 0110 မပြောက်သွားဘူး။အဆင့်ဆင့်ထုတ်သွားတယ်ဆိုတာဒီမှာတက်တယ်ပြ။အဲ့ဒီ IPv4 အခုအပြောင်းချက်ထားတဲ့ဟာက IPv4 header ရဲ့ information ကွက်ကွက်လေး။သူ့နောက်က0 band data တွေအကုန်လုံးပေါင်းလိုက်ရင်အခု IPv4 ရဲ့ဒီကနေပြီးတော့နောက်က0 band အကုန်လုံးကြီးဟာအဲ့0 band အကုန်လုံးစုဖွဲ့လိုက်ရင်အဲ့ဒါ IPv4 packet ဒီကနေပြီးတော့ဟာလားဒီကြီးက IPv4 packet header က0 band ကဒီနားလောက်ကြီးရှိမယ်။အဲ့ဒီ IPv4 packet က0 band တစ်ခုလုံးကို data link layer က ethernet က ethernet header တက်ပေးရမယ် ethernet ကိုယူပြီးလားတွေ့ပြီလား ethernet ဒါ header ရဲ့ information ပြထားတဲ့ trailer ကတော့ hidden ဖြစ်နေတယ်ထို့ကြောင့် ethernet header ရဲ့အတွင်းထဲမှာပါရှိမှာလေ IP packet ကဟာလား header တွေရော IP packet က data တွေရော v4 ဟာလား packet တစ်ခုလုံးကြီးက frame ရဲ့အတွင်းထဲမှာလို့မြင်ရမယ်အဲ့ဒါဒီ data encapsulation ပဲဟာလား physical layer မှာထွက်ရင်ဘာတွေထွက်သွားမှာလဲဝင်လာမှာလဲအဲ့0 band 10အကုန်လုံးကအခု header ရော data ရောအကုန်လုံးက0 band ပဲလို့တွေ့ဘူးသွားပြီအဲ့1001ကိုပဲ bit representation အကြဟာလား wire ဘောကနေ transmission medium ဘောကနေပို့လိုက်တာလို့မြင်ရတယ်ရှင်းပြီနော်ဒါဆိုရင်ဆရာတို့အခုဒီထိနားလည်ပြီးသွားပြီဆိုရင်ဟာလား TCP IP နားပါပေါ်မှာဆရာတို့က layer တစ်ခုချင်းစီလဲနားလည်သွားတယ်လို့ data ထုတ်ပို့မှုကလည်းဘလို့ဆိုတာဟာလားနားလည်သွားပြီဖြစ်တယ်ပို့ပြီးနားလည်စေဖို့ဆရာ protocol တစ်ခုပြောင်းပြ protocol တစ်ခုဆိုတာဒီနေရာမှာဒါဒီ data တော့ data ပဲဒီ data ကဆရာပြောပြမယ်ဆရာအခု voice and video communication အတွက် video feed data ဆိုတော့သူကဟာလား video data ရဲ့ဒစိတပိုင်းလေးပဲပါသွားတာဒီ application layer ဒီ bare protocol နဲ့ sign နဲ့ဆိုတာသူက display မလုပ်ထားဘူးဟာဒီတဲ့ပို့မြင်သာစီမဲ့တစ်ခုရှေ့ကဆရာတို့ data encapsulation နေပါလေသင်တော့ကတွေ့ခဲ့ဘူးတဲ့ http ဟာလား internet မှာရှိတဲ့ web server တလုံးကိုဆရာ http request လုပ်ကြည့်အဲ့ HTTP request HTTP ဟာ application layer သူ့ရဲ့ data ကိုဘယ်လိုထုတ်ပို့သွားသလဲတကြိမ်ထက်ကြည့်။ဟုတ်ပြီနော်။တကြိမ်ကြည့်ကြည့်မယ်။ Okay ဆရာတို့အခု HTTP capture ကိုပို့၍နားလည်အောင်ဆရာပြမယ်နော်။ဒါကလည်း internet မှာရှိတဲ့ web server တွေအများစုဟာဆရာတို့ HTTPS တွေဖြစ်ကုန်ကြတာများတယ်။ဒီမှာဆရာတို့ HTTPS လည်းပြမယ်။လောလောဆယ်မှာဆီရ application layer မှာ http ဟာလား encrypt မလုပ် https ဆိုတော့ data encryption နဲ့သွားတော့တကယ် plain http ကိုမြင်ရဖို့ပါမလွယ်လောက်ဘူးတောင်းကြောင်းသားအတွက်အဲ့တော့ဆရာက plain text နဲ့ run ထားတယ်ဆရာဟာလား web server တစ်လုံး run ထားတယ် internet မှာ run ထားတယ်နော် run ထားတော့ domain name ကဆရာဒါလေးပေးထားတယ်ဟုတ်ပြီနော်အဲ့ server မှာလောလောဆယ် https ဆရာ enable မလုပ်ထားဘူးဟာလားအဲ့တော့ website ခေါ်ကြည့်ရင်ဒီလိုတွေ့ရဟုတ်ပြီနော်ဒီပဲ address နဲ့အတိအကျဆိုလို့ရှိရင်ဒီလိုခေါ်ရမယ်ဒါဒီ protocol ဟာလားဒီတစ်ခုလုံးကိုကြာတော့ url လို့ခေါ်တယ်ဟုတ်လားဒါဆိုဆရာတို့ကဒီဘက်ကဒီ server ရဲ့ဒါက domain name အဲ့နာမည်ရှိတဲ့ server ဒီ internet ကတင်နေရမှာ run ထားဒါကလူတွေမှတ်သားတာလွယ်အောင်ပေးထားတဲ့နာမည်ဟုတ်ပြီနော်တကယ်တမ်းကျတော့ဆရာတို့အခု server မှာနာမည်သိတော်ညာလေးပဲသူ့စီကို data communicate လုပ်ရင် server layer အရာကြည့်ကြည့် server layer မှာ IP address မရှိဘဲနဲ့ TCP IP ထဲမှာပါဝင်မှာဟုတ်လားမပါဝင်နိုင်ဘူး TCP IP server လည်းကိုပါဝင်ပတ်သက်ခြင်းနဲ့ client server ညီသူမဆို server layer မှာ IP address က essential okay ဒီကမှာဆိုလိုချင်တာကဆရာတို့ဒီ server မှာနာမည်တခုတည်းမရှိဘူးနာမည်ဆိုတာ application layer မှာလောက်မှာလူတွေမှတ်ရသားတာလွယ်အောင်ပေးထားတဲ့နာမည်ဟာလား
အဲ့ဒီခါမှာဆရာတို့ကတကယ်တကယ်တမ်း data ကိုပြပို့ပြီးဆိုရင်အဲ့ name ကိုဆရာတို့ဘာပြောင်းရတယ်လဲဆိုတော့ narrow layer ရဲ့ IP address translate လုပ်ပြီးတော့မှ data ကပြပို့ကြတာဟုတ်ပြီနော်ပြပို့ကြတာအဲ့လိုပြပို့တဲ့အခါမှာဟာလာဆရာတို့ဒီမှာ testing လုပ်ချင်ရင်ဟာလာဘာသုံးရတယ်လဲဆိုတော့အဲ့ဒီသက်ဆိုင်ရာသူ့ရဲ့ domain name ကနေပြီးတော့ဟာလာ internet မှာဆရာ server တလုံး run တာသူ့ရဲ့ server ရဲ့နာမည်ကဒါဟာလာသူ့မှာအဲ့နာမည် domain name ရှိတဲ့အပြင်သူ့မှာ IP address လည်းပဲရှိလူတယောက်မှာနာမည်ရောဖုန်းနံပါတ်ကိုရှိတယ်လို့မျိုးပဲဒီနာမည်ပိုင်ရှင်ရာလည်းသူပဲဖုန်းနံပါတ်နဲ့ခေါ်ရင်လည်းသူစီးပဲရောက်မှာဒီတဘောအဲ့တယောက်ကကိုယ်တငယ်ချင်းဆိုကိုယ့်ရဲ့ contact list ထဲမှာမှတ်ထားရင်တငယ်ချင်းမောင်းမသိဘူးဟာလာသူ့ရဲ့ဖုန်းနံပါတ်နဲ့တွဲမှတ်ထားတယ်လို့ကိုယ်ဖုန်းခေါ်တဲ့ခါကျတော့သူ့ဖုန်းနံပါတ်ကြီးကိုမိနေရင်တော့သိပြဿနာမရှိဘူးကိုယ့်မှာ contact list ရှိနေခဲ့ရင်ကိုယ့်ရဲ့ contact list ထဲကတငယ်ချင်းနာမည်လေးနဲ့ရှာလိုက်ရင်အချိန်တိုင်းသူ့ဖုန်းနံပါတ်လေးပေါ်လာမှာဆိုတဲ့သဘောမျိုးအဲ့ဒါဟာပါလဲဆိုတော့ name ဒီ IP address တွေမှတ်ရတာလွယ်တယ်ဟာလာအဲ့တော့ကိုကမှတ်ထားပြီးတော့ပြန်ရှာတဲ့အချိန်မှာကိုကခေါ်ရတာလွယ်တဲ့နေင်းနဲ့ခေါ်လိုက်ပြီးမယ်တကယ်တမ်းဖုန်းထွက်နံဟာလာ calling ထွက်သွားတဲ့ခါကျတော့ဘာပဲလေသူ့ရဲ့ဖုန်းနံပါတ်နဲ့ပဲထွက်သွားတဲ့သဘောဆိုတော့ဒီနေရာမှာလူရဲ့ user interface အရာဆိုတစုံတရာသော internet network based service ကိုနေင်းနဲ့ခေါ်လိုက်တယ်တကယ်တမ်း background မှာ network layer မှာ communicate လုပ်ရင် IP address နဲ့ပဲ data တွေကိုထုတ်ပို့ပြီးတော့တည်လာလို့မြင်ရမယ်အဲ့ဒီခါမှာဆရာတို့က computer network မှာကြတော့အဲ့နေင်းကနေပြီးတော့ဒီနာမည်ပိုင်ရှင်ရဲ့ IP address ကို convert လုပ်ဖို့အတွက်client server method တစ်ခုကိုအသုံးချတယ်ဒီနေ့ the whole internet ဟာလာမလို့ရှေ့မှာ web page တွေတည်ရတော့က http သုံးတယ်လို့မျိုးဟာလာ http သုံးတယ်လို့မျိုးပဲအခု name ကနေ ip ကို translation လုပ်ရင်တဲ့ dns ဆိုတဲ့စနစ်ကိုသုံးနေဟာလာဒါလည်းအတော်များများကတည်ပြီးသားလည်းဖြစ်နိုင်တယ်လို့တချို့သိကြမှာလည်းသိအောင်မယ်နောက်ပိုင်း dns အကျယ်ထက်လာမယ် domain name system ဟာလာအဲ့ dns စနစ်ကဘာလို့ပေးသလဲ dns ဒီ client server ပဲဟာလာအဲ့ client server မှာ DNS တကဘာလုံးမှာ DNS server ပေါင်းများစွာရှိပြီးတော့အဲ့ဒီတက်ကတက်ဆိုင်ရာ appropriate server တလုံးကိုကိုယ်ကသွားပြီးတော့မီးလိုက်ရင်သူ့ရဲ့အလုပ်ကဘာပဲလဲဆိုတော့ name to IP translation ဟာလာဒီနာမည်နဲ့ပတ်သက်ပြီးတော့ဒီနာမည်ပိုင်ရှင်ကသူ့ရဲ့ IP address ဘယ်လောက်လဲဆိုတာဟာလာကိုယ်ဒီတက်ဆိုင်ရာ DNS server တလုံးလုံးကိုမီးလိုက်လို့ရတယ်ဟုတ်ပြီအဲ့လိုမီးလိုက်တဲ့ခါမှာမီးတဲ့ question က name to IP translation မို့လို့ဒီနာမည်ပိုင်ရှင်ရဲ့ IP address ဘယ်လောက်လဲတက်ဆိုင်ရာ DNS server ကိုမီးလိုက်ရင်အဲ့ DNS server ကအဲ့ domain name နဲ့ပတ်သက်တဲ့ registration database ဆိုင်မှာရှာပြီးတော့ဟာလာသူ့ရဲ့ IP address ကိုကိုယ်စီပြန်ပြောတာအဲ့လိုနီးနေကိုယ်ဒီတက်ဆိုင်ရာ internet မှာရှိတဲ့ main facebook ပဲတုံး google ပဲတုံးတို့ any domain name နဲ့ဟာလာ server တစ်လုံးလုံးကို web server ပဲဖြစ်ဖြစ် email ပဲဖြစ်ဖြစ်တော့ web တင်ပြောတာမဟုတ်ဘူး network ပေါ်မှာရှိတဲ့ any server နောက်ဆုံး main source တဲ့ game server ကစားတချို့ game server တွေ domain name နဲ့ပြီးထားတာရှိတယ်ကြိုက်တဲ့ service ကိုချက်ဟာလာ email ပဲပို့ဖို့ web service ပဲဖြစ်ဖြစ်ဟုတ်လားတက်ဆိုင်ရာ server တစ်လုံးလုံးကိုတစုံတရာသော protocol နဲ့ communicate လုပ်ချင်တဲ့အခါမှာအဲ့ server က IP address နဲ့မဟုတ်ဘဲနဲ့ name နဲ့ဖြစ်နေခဲ့ရင်ကိုကဖြည့်တွေးတဲ့ရမယ်တကယ်တမ်း communicate လုပ်ရင်ကြတော့အဲ့ server နာမည်ဘလောက်ပဲပေးထားတာတကယ်တမ်း network layer မှာ data ပို့ရင် IP လိုတဲ့အတွက်ဟုတ်လား name ရနေ IP ပြောင်းတဲ့ DNS ဆိုတာရှိတယ်ကဲအဲ့ဒါဆရာကဒီနေရာမှာဆရာရဲ့ web server ကိုနာမည်နဲ့ခေါ်လိုက်ရင်တကယ်တမ်းက application layer မှာဆရာတို့ကတကယ်တမ်း protocol နှစ်ခုအလုပ်လုပ်သွားရအဲ့ဒါပါလဲဆိုတော့ဒီ server ကိုနာမည်နဲ့ခေါ်လိုက်တဲ့အတွက်အဲ့ server ကြီးကိုနာမည်နဲ့ခေါ်လိုက်ရင် web page ခေါ်ဖို့အတွက်က http အဲ့ဒါက http က web browsing တွေတာဝန်ခံ application တွေ protocol ဒါ http နဲ့ data တွေပို့ဖို့မယ်ဆိုရင်မပို့သေးခင်ဟာလား http နဲ့ပို့ဖို့အတွက်ကအဲ့ server ရဲ့ ip ကိုသိမှရရှင်လားတကယ်ချင်းစီဖုန်းခေါ်မယ်ဆိုရင်ဖုန်းခေါ်မယ်ဆိုတဲ့အလုပ်ကအရင်လားသူ့ဖုန်းနံပါတ်သိအောင်ရှာရမှာအရင်လား logic လားတွေးကြည့်ရင်ဖုန်းနံပါတ်ရှာမယ်အဆင့်ကအရင်ပြီးမှနံပါတ်တွေ့တော့မှဖုန်းခေါ်တာနောက်မှာဒီမှာလည်းအဲ့ဒီတိုင်းပဲ name ကို IP ပြောင်းလို့ရတော့မှ HTTP က request လုပ်လို့ရမှာဆိုတော့ name ကနေ IP ပြောင်းမဲ့ application layer protocol ကတစ်ခုထို့ကြောင့် internet မှာရှိနေတဲ့ domain name တစ်ခုခုနဲ့ server တစ်လုံးလုံးကိုမင်းစခေါ်လိုက်ရင် application layer မှာ related protocol နှစ်ခု run သွားတယ်ပထမ protocol က DNS သူ့လုပ်ပေးမဲ့အလုပ်က name to IP translation အဲ့လို translate လုပ်လို့ DNS server ရဲ့အကူအညီနဲ့ IP ရလာခဲ့ရင်အဲ့ဒီ IP တိပြီဆိုတော့မှဒီ server ရဲ့ IP တိပြီဆိုရင်အဲ့ဒီ IP address ပိုင်ရှင် server စီကို http နဲ့ web page ပေးပါလို့သွားတောင်းအဲ့နှစ်ခု run တော့မှဒါရင် website ကပေါ်လာအစရဲ့ business web server မှာတက်တက်နှစ်တာပါတာ web page တော့မတင်ထားဘူးသူရဲ့ default web page ပဲဆရာ run ထားတယ် concept တိဖို့အဓိကဆိုတော့ဟုတ်ပြီနော်အားဒါလေးကို capture ဖန်ကြည့်အားဒါဆိုရင်ဆရာတို့ဘာတွေ့ရမလဲဆရာကပြောခဲ့တဲ့ theory အကြမ်းမြင်လောက်နားလည်ရင်တော့application layer မှာနောက်ထပ် protocol တချို့ထပ်တွေ့ရပြီအဓိကတွေ့ရမှာက DNS နဲ့ HTTP okay ဒီခါမှာဆရာတို့က
ကြိုတင်ပြီးတော့ဟုတ်လားမိမိချိတ်ဆက်ခြင်းတဲ့ web server တစ်ခုခုရဲ့ဟုတ်လား domain name ဒီတစ်ခုလုံးကြတော့ url လို့ခေါ်ပြီးမယ်ဟုတ်လားအဲ url မှာသူ့ရဲ့ format တွေရှိတယ်ဒါသူ့ url ရဲ့ဟုတ်လား data transport လုပ်ပြီးမယ် protocol တစ်ဖက်ကဒီ server ရဲ့ဒီ address ကမှသူ့ရဲ့ domain name လို့ခေါ်တာ dns စနစ်ကပြဋ္ဌာန်းပေးထားတဲ့ domain name ရဲ့ format တိုင်းဆီလို့ရေးသားရတော့အဲ့နာမည်သိရင်ကျတော့ပါဒီနေရာမှာအဲ့နာမည်ပိုင်ရှင်ရဲ့ဟာလား IP address ဘယ်လောက်လဲဆိုတာဒီလိုမျိုး command terminal နဲ့ပါလဲမင်းဟာလားဟို testing လုပ်ကြည့်လို့ရတယ်ဒါ testing ပဲမဖြစ်မနေလို့ဆရာမလို့ဘူးတကယ်တော့ web browser မှာနာမည်ထည့်လိုက်ရင်လည်းအဲ့သဘောတရားမျိုးပဲသူဒီ DNS server ကိုချိန်ပြီးတော့မီးသွားမှာပဲဟုတ်ပြီနော်ဒီနေရာမှာဆရာတို့ IP setting မှာဆရာပြခု network မှာသွားကြည့်ရင်လည်းရနော်ဒီနေရာမှာ network က status မှာသွားကြည့်ရင်ကျဘာကိုပြကြင်တယ်လဲဆိုတော့ဆရာလောလောဆယ်သုံးထားတဲ့ DNS server ရဲ့ IP အသေးမမှတ်နဲ့ DNS server ဒီကဘာပေါ်မှာများစွာရှိတယ်ကိုယ့်ရဲ့ ISP ကပေးတဲ့ DNS server ဖြစ်ခြင်းနဲ့ဖြစ်မယ်အဓိကက DNS ကို test လုပ်လိုက်ရင်ဘယ် server စီသွားမေးတယ်ဆိုတာအဲ့ DNS server ဘယ်သူ့ကိုသုံးမလဲဆိုတာခု computer ပဲချမ်းမှာ setting ချိန်ထားရတယ်ဟုတ်ပြီနော်ချိန်ထားတော့ဆရာ computer မှာအခုကိုယ့်ရဲ့ IP ရှိတယ်ဟုတ်လားဒါဆရာရဲ့ IP ဒါ gateway router ရဲ့ address default gatewayအဲ့ဒီမှာဆရာတို့စောစောကလို့ name to ip translation တွေပါလို့ချင်ရင်ဘယ် server ကိုချိတ်ဆက်စီခြင်းတည်းလဲဆိုတာလေဟာလားညီတိနားပါ device မဟုတ်ဆို internet ချိတ်ခြင်းတဲ့ device တိုင်းမှာအဲ့ setting ကရှိကိုရှိဟာလားကိုမကြည့်တတ်လို့ဒါမမြင်ရင်မမြင်ရမယ်ကွာရှင်းလားဒါဒီမင်းတို့အိမ်နေပါနေမှာသုံးတယ်ဆိုရင် wifi နေပါနေချိတ်ရင်ကြတော့အပေါ်မှာအဲ့ဒီ setting ကို auto assign ပေးတဲ့ DHCP ဆိုတာရှိတယ်မဟုတ်ရင်ဆရာကျွန်တော်မှမပေးထားတာမရှိဘူးလို့ထင်နေပါဆိုလို့အဲ့ဒီ setting တွေကို automatic assign ပေးတဲ့ DHCP စနစ်ရှိတဲ့အတွက်ကိုယ့်အိမ်က wifi ရောက wifi ချိတ်လိုက်တယ်ဆိုရင်လည်း background မှာအဲ့ဒီ setting တွေကိုDHCP နော် server system ကဟာလားအလိုတရာဖြန့်ကျက်ပေးတဲ့အတွက်ကိုယ့်ရဲ့ device ထဲမှာဟာလားရှိနေလိမ့်မယ်ဆိုတော့ကိုယ့်ရဲ့ mobile phone tablet laptop နဲ့ internet ကိုထွက်လို့ရတယ်ဆိုတဲ့ကဒီ setting တွေပြည့်ပြည့်စုံစုံရှိနေလို့လို့သဘောပေါက်ပါမယ်ဟာလားဒါကို window မှာဆိုရင်အဲ့လိုသွားကြည့်ကိုယ့်ရဲ့ legacy existing ကိုသုံးထားတဲ့ DNS ကဘလောက်လဲဆိုတာသွားကြည့်နိုင်တယ်ဒါဒီ computer ကအရေးကြုံခဲ့ရင်ဆိုစောလို့ name နဲ့ IP နဲ့ translate လုပ်ရမယ့်အခြေအနေကြုံခဲ့ရင်သူဒီ name IP translation ကိုဘယ်သူ့ကိုသွားမေးမလဲကိုယ့် computer က DNS client DNS server ဘယ်သူ့ကိုမေးမလဲဆိုတော့ဒီမှာ setting ချိန်ထားတော့အဲ့ server ဒီသွားမေးလိမ့်မယ်လို့သဘောပေါက်ပါဟုတ်ပြီနော်အဲ့ဒါကို name IP translation အတွက်ကို test လုပ်ချင်တယ်ဆိုရင်ကျွန်တော် command terminal မှာအရင် test လုပ်လို့ရဟုတ်ပြီနော်ဒီလိုမျိုး command tuesday နောက်ပိုင်းတက်တက်တင်ရဘာလို့လဲ DNS server ကို query တစ်ခု question တစ်ခုမေးခြင်းတယ်ဟာလား test လုပ်ပြီးမေးခြင်းတယ် command က ns လုပ်ရလို့ပြီးမေးကြည့်လာနောက်မှာကိုမေးခြင်းတယ်တက်ဆိုင်ရဟာလား domain name name ပဲထည့်ရမှာမဆိုင်တာတွေသွားမထည့်နဲ့ဟုတ်ပြီရှိရ protocol တွေဘာတွေသွားထည့်ရင်မဆိုင်ဘူးသူ့ရဲ့တက်ဆိုင်ရ server ရဲ့ domain name လေးပဲထည့်ဟာလားထည့်လိုက်ရင်ဒါဒီဆရာတို့ဘယ်လိုသွားမေးသလဲဆရာ computer မှာရှိတဲ့ dns client software ကသိတယ်ဆိုတော့ server name to ip translation ဘာလို့စီမေးပါဆိုတာချိန်ထားတဲ့ setting အတိုင်းဒါဒီသွားမေးတဲ့ server ရဲ့ address 8.8.8.8 ကိုသွားမေးဟုတ်လားအဲ့ message ကနောက်ဘက်ကနေဖတ်သွားပြီး internet ကစမ်းမွှဲတနေရာမှာအဲ့ server ရှိတယ်တကယ်တမ်းအဲ့ဒီ quad 8 server က google ရဲ့ public dns google က free ပေးထားတဲ့ dns server တစ်လုံးပဲသူစီသွားမေးတယ်လို့မြင်လားပြီးရင် wire share capture မှာပြပေးမယ်အဲ့ထွက်သွားတဲ့ message ကြီးအကုန်မြင်ရတယ်ဟာပြီနော်အခုအဲ့ server ကသူ့ကိုမေးတယ်လို့သူပြန်ဖြေတယ်တွေ့လားဒီ domain name function server ရဲ့ ip ကဒါလောက်တယ်ဟာအမှန်ပဲကျအင်တာနက်ကတနေရာမှာအဲ့ဒီ public ip address နဲ့ဒီ domain name နဲ့တွဲထားတဲ့ web server တလုံးအမှန်တကယ်ရှိထို့ကြောင့်လူဘက်ကကြည့်တော့ဒီနာမည်နဲ့ခေါ်တယ်မြင်ရပြီမယ်အဲ့ဒါဒီ tcp ip နားလေတဲ့ engineer ရဲ့ network layer view အရာကြည့်ရင်အဲ့ဒီ30557ပါညာဆိုတဲ့ ip address function c ကို network layer မှာ ip packet တစ်ခုပို့လိုက်တာဟုတ်ပြီနော်ဒါလောလောဆယ်သိအောင်ပြောပြထားတာဒီ server စီချိတ်တယ်ဆိုတာ ip address အားဖြင့်ကြည့်ရင်ဒီ ip address ရှိတဲ့သူစီကို data ပေးဖို့ရတဲ့ဘောလို့เนี่ยครับโอเคเราจะปูပြီးတော့ clear ဖြစ်အောင်ဆရာကအခုဟာလာအဲ့နာမည်နဲ့ဒီ server ကြီးကို web page ခေါ်ကြည့်မယ်ဆိုတော့ရှင်းခဲ့တဲ့ theory အတိုင်းတစ်ချိန်အခုတစ်ချိန်ပြန်ခေါ်ကြည့်ရင်ဆရာတို့ DNS ကို HTTP ရောထွက်သွားတယ်ဟာလာ traffic ကိုတွေ့ရမယ်အဲ့တော့ wire share capture လေးမှာဆရာတို့ဆွဲထုတ်ကြည့okay ဆရာတို့ဒါဆိုရင် internet က server နဲ့ချိတ်ဆက်မိသွားပြီးတော့ web page ကဟာလားစက္ကန့်ပိုင်းအတွင်းမှာပဲပေါ်လာတယ်ဟာလားအဲ့ဒီက background က flow ကတင်ရှင်းခဲ့တဲ့အတိုင်းပဲဒီ server ဒီ name နဲ့ချိတ်ထားတဲ့အတွက်အဲ့ name ရဲ့ ip ရဖို့ dns တစ်ချိန် run ရမယ် dns နဲ့ server client ကချိတ်ပြီးလို့ဒီ server ရဲ့ ip address ကိုတီးတော့မှအဲ့ဒီ ip address ပိုင်ရှင် web server စီကို http နဲ့ web page down နဲ့အလုပ်ကဆက်လုပ်တယ်ဟာလားအဲ့လိုကိုတီးတာ
အားလားဒီ background မှာဆရာတို့ကဟာလားစောစောကထွက်သွားတဲ့ message တွေအားလားဆရာတို့ wire check capture မှာကြည့်ကြည့်ရအောင်ဟုတ်ကဲ့ဆရာတို့ဒီကနေ့မှာ computer ကနေပြီးတော့ဟာလားခိုင်းတဲ့ traffic တွေ web browser တက်ပြီးများစွာခွင့်ထားရင်ဟာလားဆရာတို့ဟိုတွားနေတဲ့ message တွေကများစွာဖြစ်နိုင်တယ်ပြောကြရင်အဲ့ဒီထဲမှာကိုလိုချင်တာလေးတစ်ခုတွေးဖို့အတွက်ကအပေါ်ကဒီဟာလားဒီ wire check ကဒီ filtering to เนาะ filter value သုံးတက်တဲ့မကက်ဘူးဒီနေရာမှာကိုကြားဘူးတဲ့ protocol တစ်ခုရိုက်ထည့်ကြည့်ကိုရိုက်ထည့်တဲ့ keyword ကသူ support တက်ဖြစ်တဲ့ keyword မဟုတ်လို့မှားနေဒီ line လေးကနီနေလိမ့်မယ်ကြုံလာထည့်လို့ရှိရင်ဟောပြန်ကို DNS ကိုတွေးကျင်တာ protocol မင်းကြားဘူးတဲ့ DNS ထည့်လိုက်စိမ့်သွားရင်အဲ့ဒီ keyword နဲ့ enter ခောက်ပြီးရှာလိုက်ရင် DNS နဲ့ signal ကြီးပဲလာပြလိမ့်မယ်ဟောပြန်နော်အဲ့တော့ဆရာကအခု source က web browser ခေါ်လိုက်ပြီဟောပြန်နော်ခေါ်ထားတယ်အဲ့ဒီမှာဆရာဒီနာမည်ရှိတဲ့ server ကြီးချိန်ဖို့အတွက် data box DNS server ကြီးချိန်ပြီးတော့ name IP translate လုပ်တဲ့ message ပို့မှာပဲ DNS ကလည်း client server application လေးရာ protocol ဖြစ်တဲ့အတွက်ဟုတ်ကဲ့ကြည့်ကြည့်ဟုတ်ပြီနော်ဒီမှာသွားကြည့်ဒီမှာမေးထားတဲ့ query တွေ့ရတယ် DNS ဟုတ်လားအဲ့ဒါကိုအကျယ်ချဲ့ကြည့်တော့ဒီမှာသွားတွေ့ရဟုတ်လားအဲ့ဒါဆို DNS domain name system ဆိုတဲ့ protocol က layer အပြင်က application layer ဟုတ်ပြီနော် application layerထုံးစံအတိုင်း data encapsulation အရာကြည့်ရင်ဒါဒီ application လေးရ protocol ဒီ DNS ဟုတ်ပြီနော်စက်ကြည့်မယ်သူ့ကို UDP နဲ့တည်တယ်အဲ့ဒါ UDP ရဲ့ header ဟုတ်ပြီနော် data encapsulation နားလည်ထားတဲ့ကလေးတယောက်က application layer မှာဘာ protocol ပဲအသုံးသုံးဒီ format နဲ့ပဲထုတ်သွားအကျယ်မှာကြည့်ရင်အဲ့လိုတွေးရမယ် network layer ကိုဒီစားကြည့်ကြည့်ဟုတ်လား network layer မှာကြည့်လိုက်တော့ဒါဒီဆရာ computer ကနေတစ်ဖက်က DNS server စီမေးလိုက်တာအဲ့ DNS server ဘာလို့ဆိုတာပြခဲ့တဲ့အတွက်ဟုတ်လားအဲ့လိုမျိုးမေးလိုက်ရင်ကိုကနေပြီး server စီသွားမေးမှာတော့ကိုဆိုတဲ့ client ရဲ့ IP address က source တစ်ဖက်က DNS server ရဲ့ IP address က destination ဟုတ်လားဒီ network layer မှာမြင်ရမယ်ရှင်းပြီနော်ဒါက packet အောက်ကဒါဒီ frame ဆိုတော့ဒါဒီဆရာကိုဆိုတဲ့ client ကနေ DNS server စီကိုပို့ထုတ်လိုက်တော့ IP packet အဲ့ဒီ IP packet ရဲ့ inside မှာ application layer မှာပါသွားတယ် DNS ပါသွားတယ် DNS query client ကနေ server စီမေးလိုက်တာဒီ query မေးတဲ့မြန်တဲ့သဘောလိုသိရောက်တယ်အဲ့ဒါကိုအကျေထက်ချက်ရင် application layer focus တက်ပြန် DNS query မှာဆရာတို့မြန်မာလိုနားလည်အောင်ရှင်းလို့မှာဘယ်လိုရှင်းခဲ့သလဲဒီနာမည်ပိုင်ရှင်ရဲ့ IP address ဘယ်လောက်လဲတကယ်တမ်းကအဲ့ဒီမှာ DNS application layer ပါတော့ဒါဒီ DNS ကဟာလား application layer data ပဲအထက်ထဲမှာ query နေရာမှာဖတ်ကြည့်ဟာလားဒီ flag ဟာလား query ဒီနေရာမှာကြည့်လိုက်ရင်အဲ့ protocol တစ်ခုချင်းစီမှာတော့ဒီ DNS က client ကနေ server ကိုမေးတဲ့ query လား server ကနေပြန်လာတဲ့ response လားဟာလာအဲ့ message ဒီမှမအောင်အောင်ဆိုသူကတခါလေးပြန်စီထားပြီးသားဒီ message ကို interpret လုပ်လိုက်ရင်ဒါ DNS ရဲ့ client တူ server မေးတဲ့ message ပဲသူဘာကိုမေးသွားသလဲဆိုတော့မေးခွန်းကဆိုဒီမှာပါပြီးသားတွေ့လာ DNS query နေရာမှာသွားကြည့်ဒီ domain name အဲ့ domain name ရဲ့ဟာလာအောက်မှာ type a ဆိုတာသူ့ရဲ့ IPv4 လို့ပြောတာ DNS စနစ်ကိုနားလေတဲ့သူဟာသင်ရရင်အဲ့ဒါတွေပါလာမယ်ဒီရဒီနာမည်ရဲ့ဘာကိုသိကျင်တာလဲအဲ့သိကျင်နေဆိုရင်တော့ IPv4 ကိုသိကျင်တာလား IPv6 ကိုသိကျင်တာလားကိုဘာလို့တည်ကျင်တယ်လဲတိတိကျကျမေးကလေးကထည့်မေးရတယ်အဲ့မှာကိုတည်ကျင်တဲ့ domain name ရဲ့အချက်လက်ဟာအဲ့မှာသူ့ရဲ့ type a ဆိုတာ host address ဆိုတာအဲ့ဒီနာမည်ပိုင်ရှင်ရဲ့ IPv4 လေးတည်ကျင်တယ်ဆိုတဲ့အရေးပဲကို server စီကောက်နေလိုက်တာထို့ကြောင့်ဒီ application layer တစ်ခုလုံးကိုဘာသာပြန်လိုက်ရင်ဒါဒီ protocol DNS နဲ့ sign နေဟာလား protocol DNS နဲ့ sign ပြီးဒီ question တစ်ခုကိုမေးလိုက်တာအဲ့ဒီက transport ကို IP နဲ့ထုတ်ပြီးတော့ပို့လိုက်ရင်ဒီ network layer ရဲ့ IP အရာကြီးအဲ့ဒီ message အထုတ်ဖို့ဟာ IP packet ဟာဘယ်လိုရောက်သွားမှာလဲဒီကြပေါ့ 8.8.8.8 ဆိုတဲ့ server စီပဲရောက်ရှင်အဲ့ server စီရောက်ရင် server ကဒီ message ကို interpret လုပ်ဟာလာလုပ်တဲ့အခါမှာသူ application layer တွေ့ရင်သူကအဲ့ဒီတစ်ဖက်က DNS server ကြီးကဒီနာမည်နဲ့ byte နဲ့ IP ကိုမေးတယ်လို့သူကသဘောပေါက်သွားတယ်အဲ client တူ server message ဒီကြပေါ့ server စီကခဏနေပြန်လာပါပဲအောက်နားလေးမှာရှားကြည့်တွေ့လာလေးမှာရှားလို့ server တူ client ပြန်လာတာဆိုရင်အကြံပြန် server ရဲ့ IP ရှေ့မှာရှားလာကိုစီပြန်လာလိမ့်မယ်ဟုတ်လားအဲ့မှာ DNS message ပဲ query response နဲ့အဲ့ message ကို selection ပေးလိုက် DNS ပြန်လာတဲ့အတွက် network layer လောက်မှာဖမ်းကြည့်လိုက်ရင်သူ့ IP က source ကို IPC ပြန်လာတာတွေ့ရဟုတ်လား UDP port ဆိုလဲဒါ server ဘယ်ချမ်းက service port 53အောက်က application layer ကိုကြည့်အဲ့မှာသူပြန်ဖြည့်တဲ့အဖြည့်ပြန်ပါလာဟုတ်ပြီနော်အဖြည့်ပြန်ပါလာမယ်သူကမင်းမေးတဲ့ question query လဲဒီမှာပြန်ထည့်ပေးတာဟုတ်လားဆောစောကမေးတော့ဒီနာမည်ဟုတ်လားဒီနာမည် IP ကိုမေးထားတာဒါ queryအဲ့တော့အမှအဲ့ green နဲ့ related ဖြစ်တဲ့အဖြစ် answer ဆိုတာပါလာတယ်တွေ့တာ okay အဲ့ answer မှာဆရာတို့ကဒီမှာသွားကြည့်လိုက်ရင်ဟာလာဒီနာမည်သူ့ရဲ့ related IP ဟာလာ address ကတလားဆိုတော့အမှ IP address နေရာမှာ 305716A ဆိုတော့အဲ့ဒီကြားမှာဟာလာဆရာရဲ့ computer ရဲ့ background မှာဒီလိုမေးသွားတယ်ဆိုတာမင်းသဘောပေါက်သွားရင်ကိုဒီ web browser မှာပဲ domain name ဟာလာ
နေထည့်ပြီးတော့မေးလိုက်တာ background မှာရှိတဲ့ DNS client server က automatic ဖြည့်ပြီးအလုပ်လုပ်ပြီးသွားတယ်သူကအဲ့လိုမျိုး background မှာ client server message တွေအပို့အယူလုပ်လိုက်တာနဲ့လုပ်ပြီးသွားတာနဲ့ကိုယ့် computer ကဒီ domain name ပိုင်ရှင်ရဲ့ IP address တလောက်လို့သိပါ native IP translation နောက်ပိုင်းမှာ DNS နဲ့ပတ်သက်ပြီးပြန်ရှင်းပြခဲ့ရင်စရာဒါ DNS focus မဟုတ်တဲ့အတွက်နောက်ပိုင်းမှာပုံနဲ့တကွသက်သက်ထပ်ပြီးရှင်းပြမယ်အကြမ်းမြင်တလောက်ဆိုရင်တော့ဒါစရာတို့computer တွေဟာ internet ချိတ်တဲ့အချိန်မှာပဲ service ကိုပဲဖြစ်ဖြစ် name နဲ့ connect လုပ်တဲ့အချိန်မှာတကယ်တမ်း TCP IP ရဲ့ network layer အရာ IP တိမှ message ပို့လို့ရမှာဟာလား data ထုတ်ပို့မှုအရာ name နဲ့ထုတ်တယ်လို့မရှိဘူးထို့ကြောင့်သူ့ရဲ့နာမည်နဲ့ကလွေအောင်မှတ်ထားတာတကယ်တမ်း data ပို့ရင်လိုအပ်တဲ့ IP ကိုကြတော့ DNS client server model ကထုတ်ခဲ့သူအမေးများလုပ်ပြီးတော့ပြန်ဖြည့်ပေးတဲ့အတွက်ဟာလား computer တွေဟာတက်ဆိုင်ရာနာမည်ရဲ့ IP ကိုအဲ့လိုနီးနဲ့တိတယ်လို့မှတ်ယူပါမယ်ကဲဒါ DNS ကတဆင့်ပြီးပါအဲ့ဒီတဆင့်ရဲ့နောက်မှာဆရာတို့ကအဲ့ domain name ပိုင်ရှင်ရဲ့ IP address ကအဲ့30571068လို့တိပြီးတဲ့နောက်ဆရာကွန်ပျူတာကတိသွားပြီပေါ့ကွာတိပြီးတဲ့နောက်ကြမှာအဲ့ဒီ IPC ကို HTTP request ကထပ်ထွက်တာဆိုတော့ဒါက web page browsing အတွက် request လုပ်လို့ web page ပြန်လာလို့ဆရာရဲ့ web browser မှာ rendering ပြန်အောင်ပြနေဟုတ်ပြီနော် HTTP request လေးဆက်ပြီးတော့ကြည့် Okay ဒီခါမှာဆရာတို့ wire shack capture ကိုကြည့်ကြည့်ဆိုတော့ DNS ပြီးသွားပြီဟာလိုက် DNS ကကူညီမှုကြောင့် IP လည်းတည်သွားအောင်ဟာလား web page ခေါ်တဲ့အပိုင်းကိုကြည့် web client ဆိုတဲ့ web browser က web server စီချိတ်တော့ http လို့တည်တာအဲ့ http ဒီ application လေးဟာလား client ကနေ server ကိုစပြီးတော့မေးတဲ့ message ကိုကြည့်ကြည့်ဟာလားအပေါ် overview မှာပဲကြည့်ရင်ကိုယ့်ရဲ့ IP တွေ့ရတယ်ဟုတ်ပြီနော်ဆောစောက DNS နဲ့မေးတော့ကတည်ထားတယ်အဆိုပါ web server ရဲ့ IP ပြခဲ့တယ်နော် DNS မှာတော့ကအဲ့ web server ရဲ့ IP 30571068 man ဘာလို့ကြောင့်တည်တယ် DNS နဲ့မေးလို့မေးလို့တိပြီးတဲ့နောက်ကြမှာအဲ့ဒီ IP address ပိုင်ရှင်က web server ပဲအဲ့ web server စီကိုဆိုတော့ http ထပ်ဖို့ပို့တဲ့ခါကျတော့ server ဒီနေရာမှာဒီ IP ဟာလားဒီ IP ဟာလားအဲ့ဒါကကိုဒီ web client သူဒီ web server ပေးဖို့တော့ web page ပေးပါလို့တောင်းလိုက်တာ client ကနေ server စီကို network layer မှာ message ကအဲ့လို sorry TCP IP မှာ message ကအဲ့လိုထွက်သွားတယ်အဲ့ဒါကို layer အစုံကြည့်ရင်ဒါဒီထုံးစံအတိုင်း application layer http transport layer မှာတည်ရင် TCP နဲ့တည် network layer မှာ IP ပဲဟုတ်ပြီနော်အဲ့ဒီမှာ IP source နဲ့ destination နဲ့တေချာကြည့်ကြည့်ဟာလား application layer ကိုနည်းနည်း focus လုပ်ဟာလားလောလောဆယ်ဆရာတို့က Google တို့ Facebook တို့ဘင်းသုံးရင်ကြတော့ဒီနေရာမှာ plain text http RAM မှာမဟုတ်တော့ဘူး data information security အတွက်တို့ကအဲ့ http ကိုမှ encrypt လုပ်ပြီးတော့တည်တဲ့ https တွေဟာလား tls တွေပဲတွေ့ရတော့မယ်ထို့ကြောင့်ဆရာကတမင် plain text ကိုပြကြံလို့ plain text နဲ့ပဲ run ထားတဲ့ web server ကိုဟာလား traffic ခေါ်ပြီးတော့ပြပြီဒီကမှာဆရာတို့က http http header ပဲဟုတ်ပြီနော်ရှေ့မှာ theory လည်းသင်ထားတယ်အဲ့ http header ဟုတ်လားအဲ့ http header လဲမှာဘယ် web server ရဲ့အချက်လက်ကိုလိုချင်တယ်လဲဟုတ်လားဘယ် web server ရဲ့ဘယ် index အောက်ကအချက်လက်ကိုလိုချင်တယ်လဲရှေ့မှာဆရာတို့သင်တော့က application layer ရဲ့ data ဆိုတဲ့01သင်ခဲ့ဘူးလေသူအဲ့ application layer တစ်ခုလုံးကြီးကို selection ပေးကြည့်တွေ့လားအောက်မှာဆရာတို့ဒီ web server ဟုတ်လားရှေ့ကနေဒီ web server ရဲ့ဘယ် page အောက်ကဘယ်အချက်လက်ကိုလိုချင်တယ်web page လိုချင်တယ်ဆိုတာတွေ http header လဲမှာသူက server client signal မှာသူကဘာနဲ့ပြတယ် http header request method က get ဒီ web page ဒီ web server ရဲ့ home page ကိုကလိုချင်တာဟာလား http request method ခေါ်ဟာလားပြီးမှအဲ့ web page လိုချင်တဲ့ request method နဲ့ဘယ်သူစီရနေခေါ်ချင်တာလဲသူပဲဟာလား host ရဲ့ address အပြည့်ဆိုဒီမှာပါသွားတယ်ထို့ကြောင့်ကိုဒီကိုယ့်ရဲ့ web browser မှာရိုက်လိုက်တာကဒါလေးပဲရိုက်လိုက်တာအဲ့လိုရိုက်လိုက်တဲ့အချိန်မှာ background ကဟုတ်လား HTTP protocol ကသူ application layer မှာထိုကဲ့သို့ပြင်ဆင်ပြီးသွားတယ်လို့မှတ်ယူပါမယ်ဟုတ်လားကျန်တာက HTTP ရဲ့ server standard အတိုင်းပဲဒီ web request ကိုဟုတ်လားဘယ်သူစီကိုတောင်းမလဲ HTTP web page လိုချင်တာလား request method က get မဟုတ်ဘဲနဲ့ post လားဒါက server HTTP ရဲ့ဟုတ်လား request method အဲ့ဒီပြင်ဆင်ရကျန်တာကဒီ web browsing ကိုဘယ် web client ကနေတောင်းဆိုလိုက်တာလဲဟုတ်လားဒါမင်း client ဆိုတဲ့ web browser ရဲ့အချက်လက်တွေလည်းပါသွားတယ်ဒီ down light တဲ့ web browser က chrome လား mozilla firefox လား sampling ဒါတွေကသူ့ရဲ့ http ရဲ့ lower chat အတိုင်းပါသွားတယ်ပေါ့ဒါက application layer ရဲ့01 protocol က http လို့မြင်လိုက်သူ့ကိုသူ့ရဲ့ standard မှာ application layer http ကို transport layer ရောက်ရင် tcp နဲ့တည်လေးရှိဟုတ်ပြီနော်တည်လေးရှိတယ်ဆိုတော့တစ်ဖက်က http ရဲ့ service port ဟုတ်လား destination port 80နဲ့တည်သွားတာမျိုးဟုတ်လားအဲ့ဒီတစ်ခုလုံး TCP segment ကိုမှ network layer ရောက်ရင် IP နဲ့တည်အဲ့ဒီခါကျမှဆရာတို့ IP layer မှာကြတော့ကိုယ့်ရဲ့ IP address က source တစ်ဖက်က web server ရဲ့ address က destination ဒီတစ်ခုလုံးကြီးက IP packet သူ့ကို frame နဲ့ထည့်ပြီးတော့ပို့ဟာအဲ့လိုနီးနဲ့ပို့လိုက်တော့ဆရာတို့က
ဒီ data message ကိုကြားထဲမှာရှိတဲ့ switch တွေ router တွေကတည်ပြီးသွားတဲ့အတွေ့ဟုတ်လား network layer မှာကြည့်ရင်ဒီ IP address နဲ့ UDP တင်မှာတော့အဲ့ဒီ305718 IP address ပိုင်ရှင်ကလည်း internet ကတနေရာမှာရှိကိုရှိတယ်အဲ့သူဒီ address ပိုင်ရှင် server စီရအောင်တည်ပြီးသွားမှာကကြားထဲက router IP packet forwarder ဖြစ်တဲ့ router တွေကတည်ပြီးသွားမယ်လို့ကိုကဖြည့်တွေးရင်သူတို့ကတည်ပြီးသွားတဲ့အတွက်အချိန်တိုင်းအဲ့ဒီ address ပိုင်ရှင် web server စီရောက်အဲ့ server ကဒီ cancellation လုပ်ကြည့်ရင် application layer ကကိုယ့်ရဲ့ web page request ကိုတွေးမယ်တွေးလို့သူကပြန်ဖြေလိုက်တွေးလာအောက်မှာ web server ကပြန်ဖြေတဲ့ web page response ကိုတွေးရဟောပြီးတော့ဒါ server ကနေကိုယ့်စီပြန်လာတယ်ဆိုတာဒီ address ကိုကြည့်ပြီးသိနိုင်တယ်သူပြန်ဖြေတဲ့အခါမှာ application layer မှာကြည့်ကြည့် http header အပြင်ဘာဘာပါလာတယ် data ဘာပါလာတယ်တွေးလာဟောပြီးတော့ zero ဒါဆိုရင်ဆရာရဲ့ web browser မှာဒါမျိုးစာသားတွေရုပ်ပုံတွေမြင်ရတယ်ဆိုတာအဲ့ server က response လုပ်တဲ့အတွက်response လုပ်တဲ့01ကို web browser က rendering လုပ်ပြီးပြန်ပြလို့ဒီအချက်လက်တွေမြင်ရတယ်။အဲ့ဒါတွေကတစ်ဖက်က message ပဲရကြည့်ဒီ message ပဲ။ဟုတ်ပြီနော် server က response လုပ်တယ်။ဟာလာဆောဆောကအခု get request ဟာ http request method မှာ get နဲ့ download server ကသူ့စီချိတ်လို့ရတယ်ဆိုတော့အကြောင်းမှာ status code 200နဲ့ပြတယ်လို့ဒါ http further study လုပ်ရင်ဒါတွေတွေ့ရမယ်။အဲ့တော့ဒါဒီ server နဲ့ချိတ်ဆက်လို့အောင်မြင်ကြအောင်ပေါ့။ဟာလာအဲ့ဒီနောက်မှာ http header ထဲမှာ protocol နဲ့ပတ်သက်တဲ့ပေါ်ပြချက်တွေပေါ်ပြပြီးသွားရင်နောက်မှာ okay server က response လုပ်တဲ့ feedback data တွေပြန်ပါလာမယ်။ဟာလာဆရာဒီနေရာမှာဟာလာသူဒီစီအဲ့ data တွေအကုန်လုံးမှာဒါ wire shack ကကိုယ့်ကိုဘာသာပြန်ထားတာတကယ်တမ်း application layer မှာ machine level အရာကြီးနေအကုန်လုံးမှာဘာပဲလဲဆို01 data တွေပဲတဲ့။ဒီနောက်က01ပမာဏများစွာသည်ဟာလာအဲ့ဒါတွေကိုဆရာတို့က browser မှာ render လုပ်လိုက်တဲ့အခါမှာသူ့စာသားဆိုရင်စာသားအယုတ်ဆိုရင်အယုတ်စသည်ဖြင့်တွေ့ရမယ်။ကဲဒါဆိုရင်ဆရာတို့ကရှေ့မှာ DCP IP model နဲ့ဟုတ်လား data encapsulation သိပြီးတဲ့နောက်မှာအဲ့ဒါကိုပုံမမြင်သာစေဖို့အတွက်တစ်ဖက်ကဆရာတို့ traffic ဟုတ်လား analysis ဟုတ်လား DCP IP နောက်ဘက်ပုံမှာပြပို့တဲ့ data message တွေကို analysis လုပ်တဲ့ဟုတ်လားဆရာ tools တစ်ခုဖြစ်တဲ့ wire shack နဲ့ capture frame ကြီးတဲ့အဲ့ဒီပုံမှာဆရာတို့ကဘာတွေတွေ့ခဲ့ဟုတ်လားဟုတ်လားတွေ့ခဲ့တယ်လဲဆိုလို့ရှိရင် application layer ကဆရာတို့ protocol တချို့ example အားဖြင့်ဆရာ voice and group နော် video communication message တို့ဟုတ်လား UDP နဲ့တည်တယ်လို့နောက်သူ့နောက်မှာဆရာတို့ကဟုတ်လားတော့နေတိုင်းသုံးပါးတွေရှိတယ် DNS တို့ HTTP တို့ဒါဘယ် application layer protocol ပဲဖြစ်ဖြစ် data ထုတ်ပို့မှုကတော့ဒီ format ပဲဆိုတာသဘောပေါက်သွားလိမ့်မယ်ဒီသင်ခန်းစာတရား practice လုပ်ပြီးသွားရင်တစ်ဖက်က TCP IP network ပေါ်မှာ data encapsulation လုပ်တဲ့ပုံစံကို theory အသိနဲ့မဟုတ်တော့ဘဲနဲ့ဒီလိုထုတ်ပို့တဲ့သဘောတရားပဲဆိုတာကိုကတိတိကျကျမြင်ဘူးဟာလာတိရှိနားလည်သွားပါလိမ့်မယ်နော်